Nebi, Colenda Jambiola, Rotica, Nata Olivia. Oh, Pomelin Biogenale, Erevia. Our Korea, Lunga, Tamara machine was a music the machine of wood, Rosanzuji machine and music the machine of Colenda, Tamarati, and Magamula, Channel Time. Channel Taylor of Shipu. Taylor of the Tonja, Teacher, Karimati. Tonight is an apio, tonight is an apio. Seme, Masina and Mubia. Tamori come young Nelly or 3 tabu, Saizia, don't check. Nigo choked, you're a Konakabi Matake choke. Tilo Lumala, come young Ningas and Sema Hobu, 3 or wet type of a Nelia, and Nelso in Chowte. To a Coponia that you know, Machia, Tanai Quebe. Kona Liza at the Seno Senai, Liza Domini, Liza Vare, Teloti Miamia Piona, or so you know, Pluto, Okata, Tuna, Tuka, Lo Yembio, Lulama. Tovare, Colinda, Lupin, Papio Petron, the Camare, to a Omina, but the Sapi Lila to Liza, to the Messi the Engibo and Libio, Teachaka area, Peter Nibiron and Lulemashia, Lanja Luapia Master, Chain Kaya, Gay, General Genosia, Cosa, Piobo, Piobedi, John Legion of Matalia Nelly Capiazi, Koyashana, Mita, Tanaga, Yumani. Saria, Mitaria Matrabu. Colinda Yoyele, Ami, Jam Tratalu, Generale, Satin Siamulu, Satin Matrabu. Ta Amandiava. Copia them with I greater. Samia Yodoles, sit down the Silara Po. Lojo Yeta Vegido, Loyin, Mount Dora, Ningazeli. Tajamolo Chatamu at the Ejide. To Fiore Tema. Tazi Budale, Jambiolo, Jono Biobiazi. The Diana Chichi, Jambiolo. Let me hear no. Chano Shapo Idia Biola. Lasho Sham Yotagia. Tangia to the Dualema. Mitane Selala. Shambi Miabayani Bido Maria. Ali Budaja Lema Wada Tazi Semo. Tazia to send to a Tangi. General Hans Ala Yodo. Malai de Lavia. Malai so Shapoya, tiny in the Landwala. The Kale, Chill and the Commodore Tina. Malai low, Tazi Layogo, Malai low. Tunalikabi, Malai low, so Tazi Buddha Masimu Padwala, Tongu Buddha Jaya Pana, Buddha Josi Lord, Shapoya, but now you talk home, see you. Nago in there, saying, Jonah don't melumino biolo messinare. Meno no, John saying, Jamelo biolo, Mambasinare. Among us, Shalo, Malai Lopsa. Jonah told me, I'll go saying, Tony Jamelo, Yade. Didn't I see long chichi in your yellow, Ningaze or Gelavia? General Tagi, my council 9 council 9. Diana Zakata take council, Penny Oshido. They shall see a count. Sagaloni in his less agate and Ningazi. Didn't the Malay catch the Capua, Plomia Colamania? Shans the Capua, Plomia Colamania. One is your comedy. General Jean Dwele, Compound in la unit, Diana Mufu. Diana the Unet Silo Ninuchi. To Toye Jinjemu to Lisa Pigu Lisa Mapchili. Nemasa Pipiama Jam, Nemari Chaulita, Sham Yoda, Mimiayo, Turusa Pipiama, Machati Mulavia. Kitchen Yoda, Yotamiri, Diana, Sapi Sora, Kapaboma, Di Tremuli Alonema, a Momia Sone, a Tia so Di Tremua, Sapi, Akea Lady, a Tampura, Ludare, a Mimia so Di Tremu, Chano Lisa Yavaleme. Da teachaba. Ne
ကိုလင်းတိုင်းက police အကြောင်းပြောလို့ပါရဲအကြောင်းပြောလို့ police ကအင်္ဂလိပ်စကားဗျPia polite ရဲသားများတစ်ချက်ပို့လိုက်ရင်ကျေးရတယ်တဲ့နှစ် obedient ပြည်သူအပေါ်မှာယူသေးရတဲ့သုံး loyalty ပြည်သူအပေါ်မှာသစ္စာစောင့်တည်ရတဲ့လေး I am intelligent လိမ္မာပါဏရတဲ့ see a clever တော်ရတယ်ထဲရတယ်ထဲမြက်ရတယ်တဲ့ဤရတော့ efficiency ပြည်သူအပေါ်မှာအကျိုးပြုသူအကျိုးများသူဖြစ်ရမယ်တဲ့ police ကအတိတ်ပဲကျွန်တော်စာအုပ်တုပ်ကဖတ်တာလေးဝေမျှတာပါဟုတ်မဟုတ်တော့ကိုယ်ဖြတ်တမ်းမှုနဲ့တိုင်းကြည့်ပေါ့ဗျာကျွန်တော်ကာတွန်းတစ်ပုဒ်ဖတ်ဘူးတယ်ရဲသားကြီးကအုတ်ထုတ်ကြီးနဲ့အောက်ကသွားကြီးဖြီးလို့အောက်ကလူကမော့ကြည့်တာဟိုးနောက်မှာကိုညီပြရစေရဲသားကြီးကပြုံးပြပြနဲ့အောက်ကလူကိုပြောတာဟီဟီဟီဘလောက်ဖို့ကူညီရမလဲကဲဗျာထောက်ပါတော့ပြောသွားတယ်ကိုလင်းတိုင်းကစာကြည့်လိုက်တကားတွေဖွင့်ရင်ထောင်တကားတွေပိတ်တယ်တဲ့ဗျောင်းမြန်စာကြည့်လိုက်တွေများများဖွင့်တော့စာတွေများများဖတ်အတိတရားတွေတိုးအကြောက်တရားတွေနဲ့ပြီးခဲ့တဲ့တုန်းကထောင်ကျတဲ့သူတွေအားလုံးစာဖတ်တဲ့သူတွေကြီးပဲစာများများဖတ်ရင်မကြောက်တော့ထောင်ထဲဝင်ရတာလေကျွန်တော်ကတော့စာကြည့်လိုက်တကားများများတကယ်ဖွင့်ရင်တတ်တိရှိတဲ့သူတွေပေါ်လာရင်အာနာရှင်ခေတ်မှာထောင်ထဲရောက်ဖို့ပဲရှိတယ်ဒီမိုကရေစီခေတ်မှာတော့မှန်ပါတယ်စာကြည့်လိုက်တရားထောင်တကားပိတ်ချင်ပါကျွန်တော်တိုင်းပြည်မှာလက်ရှိဖြစ်နေတာကအလုတ်လက်မဲ့ပြဿနာမဟုတ်ဘူးနော်ကျွန်တော်အားလုံးအလုတ်ရှိတယ်ပတ်စံသာမရဝန်ထမ်းတွေဘယ်လောက်လောက်ရတယ်ဒီဒေတာအတိဆုံးကျွန်တော်တိုင်းပြည်မှာအလုတ်လက်မဲ့ပြဿနာတဲ့အရေးကြီးတာပျော်လင့်ချက်မဲ့တဲ့ပြဿနာကျွန်တော်တို့ခမားတို့တွေမဟုတ်ဘူးနော်ဒေါ်ဆန်းစုကြည်လည်းမျော်လင့်ချက်မဲ့နေတယ်သမလာကြီးဦးသိန်းစိန်လည်းမျော်လင့်ချက်မဲ့နေတယ်ဒီနေ့ကျွန်တော်တို့တန်း60တော့သမလာကြီးအစာဟုတ်အောက်ချီအစုံအားလုံးဟာမျော်လင့်ချက်မဲ့တဲ့အမောင်ထဲမှာကျွန်တော်လမ်းလျှောက်နေရတာဒါတွေအားလုံးပြည်လေဖို့ကျွန်တော်အားလုံးပူပေါင်းဆောင်ရွက်ကြလိမ့်မယ်ဒါကတော့ကိုယ့်ရှိတငယ်ရင်းနေပြောတာကိုနှုတ်ထောင်းလေးလုပ်ပြီးမှတ်ထားတာပါဗျာကဲနေပြည်တော်ကိုကျွန်တော်ရောက်ဖူးတယ်ဖြတ်သွားဖြတ်လာပထမဦးဆုံးဝမ်းနေစကားဆိုပြရစီအဝိုင်းနေတဝိုင်းဘလောက်တန်လဲမသိဘူးဗျစောက်လို့ရလုံတဲ့လူတွေသိလိမ့်မယ်ကျွန်တော်တို့တိုင်းပြည်မှာသူ့ရဲကောင်းနေရှားသလားဗျာနင်းစီဝိုင်းနေပန်းနံမယ်တွေနဲ့ဘိုးကျော်အောင်ဆန်းအဝိုင်းတို့ဆရာကြီးဥရာဆန်းအဝိုင်းတို့ဆရာကြီးဆက်ဆံထုံးအဝိုင်းတို့ဆရာကြီးသခင်ကိုတော်မိုက်အဝိုင်းတို့လှုပ်လို့မရဘူးလားသူရဲကောင်းကိုမချစ်တတ်တဲ့သူကကိုယ်တိုင်သူရဲကောင်းမဟုတ်ဘူးလို့ဝန်ခံတာပဲနော်သူရဲကောင်းကိုမချစ်တတ်ခြင်းဟာကိုယ်တိုင်သူရဲကောင်းမဖြစ်ခဲ့လို့ပဲစိုက်တလားသူရဲကောင်းတစ်စိတ်တည်းရင်ဘတ်မှာတက်ပါသူရဲကောင်းကိုနှလုံးသားထဲမရှိခြင်းဟာသူရဲကောင်းအစ်စ်မဟုတ်ဘူးတစ်စိတ်သူရဲကောင်းပဲဖြစ်နေတယ်သူရဲကောင်းတွေကိုချစ်မချစ်နေပြည်တော်ကိုကြည့်ုံနဲ့ကျွန်တော်သိနိုင်တယ်ကျွန်တော်တို့သမိုင်းမှာသူရဲကောင်းတွေတပုံကြီးရှိတယ်တိုင်းရင်းသားသူရဲကောင်းတွေတပုံကြီးရှိတယ်အဝိုင်းနေမှာဘယ်မှာတော့သူရဲကောင်းအစ်စ်ဒါအကြံပြုတာပါနှစ်စာဖတ်ပါကျွန်တော်တို့တွေကစာကြည့်လိုက်တွေဖွင့်နေစိတ်ချစာမဖတ်ဘူးဗျဘာကြောင့်လဲဆိုပြီးခဲ့တဲ့ခေတ်စာကြည့်တဲ့တည်းသမဝါယမှာကိုတော်နေဖြစ်ရောက်ဝတ္တယုံနေဖြစ်လူတို့ကယုံဆိုမသွားခြင်းဘူးကြောက်တယ်စာကြည့်တိုက်လည်းမသွားခြင်းဘူးအဓိကစာကြည့်တိုက်ကိုလူလာဖို့လားစာဖတ်ဖို့လားစာဖတ်ဖို့ဆိုရင် notice board တွေထောင်မှာလူစီကားတဲ့နေရာမှာသတင်းစာတွေကကာတွန်းလေးတွေကတ်ကြီးနဲ့ကတ်ကျွန်တော်ကတ်မယ်ကျွန်တော်ကတ်တာခမရတို့ဖတ်ခမရတို့ကတ်တာသူတို့ဖတ်အပြန်လန်ကတ်အပြန်လန်ဖတ်ပြီးတော့ဆောင်းပါးတွေကတ်မယ်ဆောင်းပါးတွေဖတ်မယ်ဒီလိုနည်းနဲ့ကျွန်တော်တို့လူတွေရဲ့ capacity ကိုပြင်ယူလို့ရတယ်နေ့ချက်ကျွန်တော်တို့စာဖတ်ဝိုင်းရေလုံးမဲ့စာစင်မော်တက်ပြီးဝတ္ထုတို့ဖတ်ပွဲလေးတွေကလေးတွေဝတ္ထုတို့သူဖတ်ထားတဲ့ဝတ္ထုပြန်ပြောတဲ့ပွဲလေးတွေစာပေဟောပွဲမှာထည့်မယ်ဗျာဒီလိုနည်းနဲ့စာဖတ်လို့ရပါတယ်သုံးပတ်ဆောင်ဟာအကြောင်းပြောလို့ပါကျွန်တော်နည်းနည်းလေးစိတ်ဝင်စားတယ်ဗျနေပြည်တော်ဘောလုံးဝင်းကြီးတဲ့ကိုမြန်မာအမျိုးသားအမျိုးသမီးဖယ်အဖွဲ့မှာရောက်မလာဘူးဗျာဒီလောက်ပတ်စံနေအကုန်ကြခံလောက်တာတဲ့ဘောလုံးကွင်းသူဝနာနဲ့ကျွန်တော်တို့ပြီးသွားတယ်ဗျာ
ကျွန်တော်မေးချင်တာပတ်စာခွာလို့ခေါ်တာကျွန်တော်နားတဲ့ပတ်စာခွာကြည့်ကြားတာဗျာပတ်စာခွာဆိုဖြာသိမ့်ပေါ့ဗျာပတ်စာခွာကိုကျွန်တော်ကျေးဇူးတင်တယ်ပတ်စာခွာ2015အတွက်ကျွန်တော်တို့ကိုသင်ငန်းစာ3ခုပေးသွားတယ်သတိမပြုမိလို့တစ်အဲ့ဒီပတ်စာခွာဆိုရင်ကိုရီးယားနိုင်ငံသားကအင်္ဂလိပ်စကားလည်းမပြောတတ်ဘူးမြန်မာစကားလည်းမတတ်ဘူးကိုရီးယားဘာသာစကားတစ်ခုပဲတတ်တယ်ဒါကြောင့်ခေါင်းဆောင်လှုပ်ချင်တဲ့သူဟာနိုင်ငံခြားဘာသာစကားမပြောတတ်ပဲခေါင်းဆောင်ကို2015မှာရွေးရင်ဒီလိုပဲရှုံးအောင်မယ်လို့ပတ်စာခွာပြောသွားပါတယ်နိုင်ငံခြားတန်တမန်နဲ့တွေ့လက်ဆွဲနှုတ်ဆက်ပြီး yes okay yes okay I see yes ဒါပဲရှိတယ်ဟောပြောရင်လည်းဘာမှလည်း complain မလာတော့ဘာမှလည်းပြောစရာမရှိဘူးဟုတ်ကဲ့ပတ်စာခွာတစ်ချက်2015မှာခေါင်းဆောင်ရွေးရင်နိုင်ငံခြားဘာသာစကားမပြောတတ်တဲ့သူမရွေးပါနဲ့နှစ်အဲ့ဒီပတ်စာခွာဆိုတာနောက်တစ်နေ့သတင်းစာနဲ့ဖတ်မှသိရတာနော်သူ့ကိုပြန်ပြောလို့မရဘူးတဲ့ဆွေးနွေးရင်လက်သက်မခံဘူးတဲ့သူ့အမိန့်မဲ့နာခံရတယ်တဲ့ဒါကလည်းသင်ခန်းစာတစ်မျိုးပဲဆွေးနွေးတာတယောက်ပြေးလဲညီနိုင်တာကိုမကြိုက်တတ်တဲ့ခေါင်းဆောင်မျိုး2015မရွေးကြနဲ့ရှုံးလိမ့်အောင်မယ်တိုင်းပြည်တော့ဘောလုံးပွဲကြီးလဲစရောကျွန်တော်ဖြစ်မျက်ချီးတွေအကုန်ဖဲ TV နာကတ်ကြည့်တာကျွန်တော်ကြိုက်တယ်ကျွန်တော်တို့အားလုံးမျှော်လင့်တဲ့အောင်ပွဲကိုဆွဲခေါ်သွားနိုင်တဲ့သူရဲကောင်ဘယ်သူရှာတာတော့အောင်ကျော်ဟုတ်တယ်နော်ဟာအောင်ကျော်ပါမလားကြည့်တာဟာအရင်ကြီးတဲ့ပွဲကြမှာအောင်ကျော်ဘာလို့မပါရတာတော့အကျော်ကိုမသွားလို့ကျော်ကိုကျွန်တော်ဟိုကနေမသွားတာဗျကျော်ကိုပါမလားကြည့်တာဗျာကျော်ကိုဟာဒီလောက်လူတူးကြိုက်တဲ့လူတူးအားကိုတဲ့ကျော်ကိုမပါမတော့ငါတို့တွေရှုံးဖို့များတယ်2015မှာလည်းပဲလူလူမျောလင်းတဲ့သူမပါလို့ကတော့ကျွန်တော်တို့သမိုင်းကြီးရှုံးနေအောင်ပါပဲရှုံးမဲ့အပြင်ကျော်ကိုမပါလို့ပွဲဆူတာနည်းနည်းလေးတော့လူလူမျောလင်းတာမပါရင်ပွဲဆူပြီးမီးတောင်တောက်သွားနိုင်တယ်ပတ်ဆောင်အောင်ကျေးဇူးတင်တယ်နောက်တစ်ခုသမလာကြီးလည်းကျေးဇူးတင်ကြောင်းပြောရအောင်မယ်ဗျအမျိုးသမီးအသေးကကျေးတစိတ်ရတာသမလာကြီးကပြောတယ်လေကျေးတစိတ်ရပါမယ်အမျိုးသမီးအသေးအားမငယ်ပါနဲ့ပြည်သူလူထုတရားလုံးပေးတဲ့နှလုံးသားရရွှေစုရထားပြီးသားပါကျွန်တော် bravo သမလာကြီးအကြံပေးခြင်းနဲ့ဘောလုံးမြန်မာမျိုးသမီးအသေးဟာလူထုပေးတဲ့ရွှေစုရတယ်ဆိုရင်လူထုနှလုံးသားရရွှေစုရနေတဲ့အမျိုးသမီးကြဘာလို့အဲ့ဒီလိုအတိအမှတ်မပြူတာလဲဟမ်ဒါတော့ကျွန်တော်အောက်ကနေမှတ်ထားတာကျွန်တော်မမမိလို့ဗျာ17ရက်17လ17ရက်17စနစ်73ဟုတ်တယ်နော်ဖွင့်ပွဲကျင်းပတာလေဒါပေမဲ့စပြီးတော့ကစားတာဘယ်နေ့ရပါလဲ9ရက်နေလား6ရက်နေလား10ရက်နေလား6ရက်နေရစတာဖွင့်ပွဲက17ရက်နေ6ရက်နေစချင်းရွှေရတာဗျကြည့်လိုက်တော့ချင်းလုံးနဲ့ရတာအိမ်ကကျွန်တော်အမေကပြောတယ်ဟဲ့တဲ့ကြိုတင်မဲတွေမှတ်တယ်ကြိုတင်ရွှေလည်းရှိတကူကွယ်ကြိုတင်ရွှေနဲ့ယူသွားတာကျွန်တော်တို့ဓာတ်တောင်တရားမရဘူးဗျာဟုတ်ကဲ့2015အဲ့ဒီအတိုင်းဖြစ်ပါစေကဲကျွန်တော်ဇလန်စပါမယ်ကျွန်တော်စနစ်ကြမှတ်ထားပါလေကျွန်တော်ခေါင်းစဉ်လေးကပါလေတဲ့မုံမြင့်ဒီလိုဗျလိုရင်းမဲ့ပြောကြပါစို့ကျွန်တော်ကစာသင်ဆရာတယောက်ပါကျွန်တော်စာသင်ခန်းထဲမှာကျောင်းသားက94 95တော့ဆိုတစ်ချိန်ဟာကျောင်းသား800 900လောက်ရှိတယ်ကျောင်းသား800 900ကိုစာသင်ရတဲ့ကျွန်တော်မှာ tension ရှိတယ် PR pressure ရှိတယ်ကလေးတွေရန်ဖြစ်မှာလားတယောက်စကားများမှာလားစက်ဘိန်းပြောက်မှာလားဘယ်နှမ်းမှာဘယ်ကောင်လေးနောင်ချိန်ချမလဲအဲ့ဒါကြောင့်ကျွန်တော်မှာစာသင်လို့ရှိရင်ဘလောက်ရှူရှူပေါက်ချင်အိမ်သားတက်ချင်စီအောင်ထားလိုက်ကျွန်တော်ကဒါကြောင့်စာသင်သက်ကြာလာတဲ့အခါစီအောင်လို့တော့ကြောက်ကတ်ထဲမှာကြောက်တီတဲတာဗျဒါကြောင့်68မှာပထမတစ်ချိန်ကြောက်ကတ်ခွဲရတယ်အဲ့ဒီအချိန်ကကျွန်တော်အသက်38 39
ကြောက်အကြီးတွေ3 4လုံးထွက်လာအဲ့ဒီစီးကိုတွေရိုက်လို့စပင်းတွေကျွတ်ပြီးနှစ်ဖူးနဲ့ပြောင်းတာစပင်းတွေလှတယ်နောက်တစ်စင်ထပ်ပြောင်းမယ်ကြောက်တယ်လားအချစ်ဖြစ်သွားပြီစီးရတယ်ကျွန်တော်အမြဲအောင်တာဗျကျောင်းသားတွေနဲ့စာသင်ရတာလူတွေကထင်လို့တအားစိတ်ဖိစီးတယ်ဒီလိုနဲ့စီးအောင်မှများတော့ကြောက်ကထပ်တယ်ရောဒါကြောင့်လွန်ခဲ့တဲ့3 4နှစ်လောက်ကကျွန်တော်ကြောက်ကနောက်ထပ်တစ်ကြိမ်ခွဲတဲ့အခါအသက်ကကြီးသွားပြီတို့တော့အဲ့ဒီနေ့ကကျွန်တော်ထင်တယ်ဗျတညလုံးကစီးမသွားဘူးမနက်မိုးလင်းတော့လေအိမ်သာတက်လို့မရဘူးစီးဘာဖြစ်နေတာတော့စာတင်နဲ့ရေတောက်တယ်စီးမသွားဘူးရေများတောက်ရင်စီးမတော့မလို့များတောက်တာများတောက်လေးမသွားလေညနေ3 နာရီလောက်ကျွန်တော်စာတင်လို့မရတော့ကြောက်ကကြီးကတအားနာလာဘယ်လိုနာမှမသိဘူးတကိုယ်လုံးနာဒီနာလေးကအဘယ်နာထိနာနေသလိုပဲဒါနဲ့ကလေးတောင်းမှမဆရာတော့ကြောက်ကတအားနာပြီငါစေကန်းသွားမယ်ငါတယောက်လိုက်ပို့စမ်းကျွန်တော်ကိုယ်တိုင်ကားမောင်းပြီးအထူးကုဆရာဝန်ကြီးရှိသွားတာဆရာဝန်3 နာရီမှလာတော့ကျွန်တော်ချက်ချင်းပဲတမ်းမှန်ရိုက်တယ်အထရာဆောင်းရိုက်တယ်ဆရာရေးရဲ့ယူရီတာထဲမှာကြောက်တယ်အများကြီးပဲတဲ့ကစ်ဒနီထဲမှာလည်းကြောက်တယ်ရှိတယ်ဘလက်တာထဲမှာလည်းကြောက်တယ်တဲ့ဆရာခွဲမှဖြစ်မယ်နော်တဲ့ဟုတ်ကဲ့ဆရာခွဲမယ်ဘယ်တော့ခွဲမလဲမနှက်ပြမနဲ့ခွဲမယ်ဗျာရှားတယ်ဗျာခွဲဗျာလို့အဲ့ဒီအချိန်တော့ဒီဇင်ဘာလ22 ရက်မမရ21 ရက်နေ့22ဝန်းကျင်ခွဲဒေါက်တာလို့ကျွန်တော်အိမ်ကိုကျွန်တော်ဖုန်းဆက်တယ်ຫນွယ်လေးရေကိုတော့ဆေးရုံတက်ရပြီအဲ့တော့မင်းစိတ်မပူနဲ့ဆရာဝန်ကိုနေရင်းနေတဲ့ဆရာမင်းတို့မနေ့9 နာရီမှလာတော့မင်းကိုရှိကို MP3 တချင်းနေအခွေလေးထပ်ပြီးလားearphone လေးနဲ့စိုင်းတချင်းနေထပ်ပြီးနော်ဥရွှေအောင်စောက်တွေလက်ထက်ဘာသာရေးစောက်တွေတွတ်ပီကတော့လက်ထက်ကွာဆဲရွှေကောင်စောက်လက်ထက်ပြီးလားကလေးတယောက်တော့လွတ်လိုက်မယ်ဘယ်ဆေးရုံလာဖို့ကျွန်တော်ပြီးလဲပြီးတော့ကလေးတောင်းမှန်ပြီးတော့ဆရာခွင့်ပေးပါဆရာတပတ်ခွင့်ပေးကျွန်တော်တခါတည်းအထူးကုဆေးကန်းကိုသွားစည်ရင်းစာသွင်းတာစည်ရင်းသွင်းတဲ့နေရာစည်ရင်းမှလေးတွေကကျွန်တော်တင်နန်းစင်းနေကြီးပဲဆရာကြီးဆိုပြီးတော့ဘဘကနှုတ်ဆက်ကြတာပေါ့အေးရငါကြောက်ကခွဲရမှာပါညာမျိုးလုံးတွေကတစ်ချက်ဝစ်ကြည့်လိုက်တာ nurse မလေးတွေကိုချောလေးတွေအများကြီးပဲပေါ့ငါဘသူများငါ special nurse ငါရမလဲပေါ့ယောက်ျားများမကောင်းတာပြောပါဒါနဲ့ကျွန်တော်အခန်းယူကျွန်တော်တပည့်မလေးတွဲဖို့ကြောက်ကနာတော့ပက်လက်ကလေးလှမ်းပြီးကျွန်တော်စာဖတ်နေတာလိုရင်းပြောကြစို့6 နာရီခွဲလောက်လဲနေတော့တကားခောက်တန်ကြတော့ဗျာဒီတကားခောက်တန်ငါမိမအတန်မဟုတ်ဘူးငါမိမခောက်ရင်လက်ညှိုးလေးနဲ့ခောက်တာဒါလက်သီးနဲ့ခောက်တာဖွင့်ခဲ့ပါဝင်ခဲ့ပါရတယ်စစ်ထားတာဆိုနတ်မလေးနေအောင်တယောက်ကအရက်နည်းနည်းပူတယ်ဖြူဖြူလေးတယောက်ကအသားညူညူရှိရှိလေးယောက်ျားရဲ့မျက်လုံးကလည်း10 မိနစ်အတွင်းအကုန်လုံးမြင်အောင်ကြည့်လိုက်တာမိုက်တယ်ကွာကျွန်တော်အထင်မသေးနဲ့ကျွန်တော်ဝန်ခံတာတော့မိုက်တယ်ကွာတော့ချောတာလေလက်ထက်မှာလည်းဘရိဒါလေးပါတယ်ဗျသူကဆရာတဲ့အေးလို့တပည့်ကိုတခြားကြည့်စမ်းပါလေဟာတခြားကြည့်ဆိုတော့လည်းမကြည့်ရဘူးဗျခုနကခိုးကြည့်ထားတာရပါတယ်ငါဖာကနေပါမယ်လို့ဆရာတဲ့မနေ့ပြန်မနေ့4 နာရီခွဲလောက်ခွဲကန်းဝင်ရမယ်ဆရာဟုတ်ပြီလို့ဆရာခွဲကန်းဝင်မယ်ဆိုဆရာကိုတန်ရှင်းပေးဖို့လိုပါတယ်အင်္ဂါတိတယ်ငါတခါခွဲဖို့တယ်လို့ဆရာကိုတမီးတို့ကတန်ရှင်းလုပ်ဖို့လာတာပါတယ်ငါရေချိုးထားတဲ့ဟာလို့မဟုတ်ဘူးဆရာအမွေးတွေပါရေးရတယ်ဆရာနေအောင်လို့ငါပထမတစ်ခေါက်တော့ငါ့ကိုယောက်ျားလေးအမွေးရိတ်တာမန်နက်စ်တာမင်းတို့မိန်းကလေးလှုပ်ဆရာလားဒီကိစ္စလို့ဆရာတမီးကိုတခြားကြည့်စမ်းပါကျွန်တော်တခြားကြည့်ရတော်တော်လှတယ်ဗျာနှခမ်းလေးကရဲနေတာထမင်းနီလေးအင်ကြီးအဖြူလေးနဲ့အပေါ်ကအောက်တို့အဖြူလေးနဲ့အသားညွညွလေးကဓာတ်ပုံတော်တော်စားမှာစပယ်ရလဲရှည်ရှည်လေးနောက်ကလက်ချနာလေးကစပယ်အတော်ရှည်ပုံရတယ်ဒုက္ခနာကထွက်လာတာရေမွေးနဲ့မဟုတ်ဘူးနော်ပိုးသက်စင်းနံလေးကကျွန်တော်ရင်ကိုခုန်စေးတာတိတိကျကျကြည်စမ်းမှာဆိုတော့ကြည်တာအကြည့်ရဘာဖြစ်တော့ဆရာသမီးကိုမမတ်မိဘူးလားဟာတေတော့ဟေးသမီးကိုမမတ်မိဘူးလားဟာတေတော့ငါမမတ်မိဘူးလားဆရာတပည့်မလေးတဲ့ညီဘယ်တော့တက်တာတော့ဆရာမမတ်မိဘူးလားသမီးနာမည်အဲဗျာလေးတဲ့အတန်းနဲ့မှာအာပြဲလို့အဲဗျာနဲ့ခေါ်တာလေးတဲ့သမီးနာမည်တက်မုံမြင့်လေးတဲ့သမီးကဒီမှာနတ်မလုံနေတာတဲ့ဆရာစရဲသွင်းတာမြင်နေတဲ့ကိုဆရာကြီးစေယုံတက်တယ်ဆိုတော့သမီးကကုသိုလ်လိုချင်လို့ဆရာသမီးလေးဆရာအကြည့်မရိုးဘူးနော်တဲ့အေးပါနဲလာတာကိုဟာဘာပဲပြောဆရာသမီးလို့သဘောထားပါသမီးကုသိုလ်ယူပါရစေဟ
maဖြစ်ဘူးလို့ငါနေဝင်ငါနှစ်ခါလောက်ပြင်မာပြီးပြီလို့နေမလောက်ပါနဲ့ဟာသွားပါလို့ငါဘာသာငါရှင်းမယ်စတေးကြလားတေးကြတယ်သွားလို့တကားပိတ်တော့တကားတေချာပိတ်အိမ်သားတွေကိုသွားတကားလည်းမှန်ကိုတေချာကြည့်မှန်ကိုစိုက်လိုက်ပြီးတော့ဘယ်ဘက်ကိုရွှေ့ပြီးညာဘက်ကိုရိတ်လိုက်ညာဘက်ကိုရွှေ့ပြီးဘယ်ဘက်ကိုရိတ်လိုက်ကျွန်တော်မှဖြစ်နေတို့ရှင်းဆိုလို့ရှင်းရတာတကယ်တော့မပြောင်းဘူးဗျအပေါ်ယံပေါ့ဗျပြီးလဲပြီးတော့ခတ်တီတွေပက်လက်လန်ပြီးစာဖတ်9 နာရီခွဲလောက်ကြာရောက်လာရော2ရက်ဆရာတဲ့တကယ်တန်ရှင်းမရှင်းပြောင်းမပြောင်းကြည့်ပါရစေဟဲ့အာပြေအဲ့ပြာမရဖြစ်မလားလို့ဆရာဖြစ်ပါလေဆရာတဲ့ဆရာမတ်မိလေးလားတော့ကျွန်တော်အာယုံပြောင်းတာဆရာသမီးကိုကြိုက်တဲ့လေးနဲ့ကြက်ဖင်ဆိုတဲ့ကောင်တိလာတယ်တိတာပေါ်ကကြက်ဖင်နဲ့သမီးတို့3 နှစ် 3 မိုးချစ်တာဆရာတဲ့ခုကြက်ဖင်ကြီးဘာဖြစ်သွားတော့ဖုံမှုဖြစ်သွားပြီဆရာတဲ့နင်တို့မယူဘူးလားတစ္ဆာမရှိပါဘူးဆရာရဲ့တဲ့သူတို့အရာရှိတွေကဆရာဝန်ကိုယူမှရာထူးတက်မယ်ဆိုသမီးကိုပြစ်သွားတယ်ဆရာတဲ့တစ္ဆာမရှိဘူးဖုံမှုကြီးခါနင်အဲ့လိုမပြောနဲ့တော့လို့နင်ကိုကြိုက်တဲ့ကောင်တကောင်ရှိသေးတယ်နင်မတ်မိလားလို့ဘသူလဲဆရာတဲ့နင်ကိုအတန်းနဲ့မှကြိုက်တာလေဖင်မဲဆိုတဲ့အကောင်ကြိုက်ဘူးလေသမီးကိုကြိုက်တဲ့ကောင်ကြီးအကောင်အမဲကြီးပဲဆရာညီကလည်းမဲတာကိုလို့သမီးကဖင်မဲကိုစိတ်ဝင်စားဘူးအခုသမီးကိုလေတဲ့ကျင်းကိုကတယ်လီဖုန်းနဲ့ propose လုပ်နေတယ်တဲ့ကျင်းကိုဆိုတာဘသူလဲလို့ကျင်းကိုဆိုတာအခုတော့ဆရာရဲ့တဲ့ customer အရာရှိဖြစ်နေပြီဘာလို့ကျင်းကိုလို့ခေါ်တာလဲဆိုအသားမဲလို့ကြီးကန်းတောင်ကိုပါလို့ကျင်းကိုလို့တငယ်ချင်းပေးထားတာ nickname တွေရှိတယ်ဒီကောင်မလေးကြာအဲပြာအာပြဲလို့ခေါ်တာပြောရင်းကနေပြီးတော့အချောက်တကောင်ရှိတယ်ဆရာတဲ့ 0.5 တီလာ 0.5 တဲ့ 0.5 ဆိုတာအချောက်ပြနှစ်ပိုင်းတစ်ပိုင်းမဟုတ် 0.5 လို့ခေါ်တာအမလေး 0.5 ကမိန်းမတွေပဲဘာတွေရပြီကလေး3ယောက်ဆရာရဲ့ဟာဒီကောင်စွမ်းလာကြီးလာတို့ဘာတို့သူကကျွန်တော်အာယုံပြောင်းတာဗျပြောနေရင်လည်းမပြောမဆိုပါလာတဲ့ Nasma ကကျွန်တော်မျက်နှာကိုစောင်းနဲ့အုပ်ပြီးဖိထားတာဆရာလည်းမယုံနိုင်တော့ရှသွားမယ်ဆိုပစိုးကိုလာအောက်ခံပေါင်းပြီးဆွဲချွတ်ပြီးတော့သူ့လက်ကလေးနဲ့ကိုင်းဆရာပြောင်းလဲမပြောင်းဘူးဆိုဘယ်ဘက်ကိုရွှေ့ပြီးညာဘက်ရိတ်လိုက်ညာဘက်ကိုရွှေ့ဘယ်ဘက်ရိတ်ပေါင်နှချောင်းကိုထောင်ကျွန်တော်မယုံရဘူးရှသွားမှာဆိုချရဲသူကျွမ်းကျင်တယ်ဗျပေါင်းလဲမနဲ့တွေ့ပြီးသွားတယ်ဆရာပြီးပြီဆရာလည်းတပည့်တော့သွားပြီနော်မနဲ့4 နာရီကြာလို့ရှင်ဆရာရှိသမီးလာခဲ့မယ်ကျွန်တော်ရှက်လိုက်တာဗျာတမော်မြင်တော့ကြာမှကျွန်တော်ကြည့်လို့တကယ်ပြောင်းသွားတာသူကရိတ်နေရင်စကားတစ်ခုပြောတာကျွန်တော်နားလည်းမထွက်ဘူးဆရာတဲ့ခွက်စကန်ဝင်နေဆိုတာအန်ဒီရကြီးပါလေဆရာ minor case ပဲအန်ဒီရကြီးဆရာရဲ့အမွေးလေးတစ်ပင်ခွဲရေးစိတ်ရင်းနဲ့ခန္ဓာကိုယ်ထဲမှာကြံခဲ့ရင်ပြည်တယ်ပြီးတော့နောက်ထပ်တစ်ကြီးခွဲကန်းဝင်ရမယ်အချိန်ကုန်မဲ့ပတ်စံကုန်မဲ့ဆရာဒါကြောင့်တန်ရှင်းတာပါဆရာမရှက်ပါနဲ့ဆရာကိုသမီးပြောမယ်နော်ဒီနေရာမှာဆရာကသမီးရဲ့ဆရာဆိုတာဟုတ်ပါတယ်တခွဲနေရင်ပြောနေတာတို့တော့ဒီနေရာမှာဆရာကလူနာသမီးကပညာရှင်ပါလေတစ်ချိန်တော့ဆရာဖြစ်ခဲ့မှုတယ်ဆိုပြီးနေရာတကာတော့အမိတ်မပေးနဲ့တော့သမီးလက်သစ်မခံဘူးလေအားလုံးကောင်းမှုအတွက်အမိတ်ဆိုတာလက်သစ်ခံတယ်မှာလက်သစ်ခံရလိမ့်မယ်ဆရာဖြစ်ခဲ့တယ်ဆိုပြီးတော့ဘိုးတော့မကြပါနဲ့ဆရာအတွက်ကျွန်မပြောတာပါအမွေးရိပ်နေအေးလို့ကျွန်တော်ပြန်မပြောရဘူးရှသွားမှာဆိုလို့သူပြောသမျှငြိမ်းခံရတာတညာလုံးကျွန်တော်အိတ်မပြောဘူးခွဲရမှာဆိုစိတ်လှုပ်ရှားတာမနေ့4 နာရီကြာရောက်လာပြန်ရောဗျာမွေးတက်ပြန်လမ်းလို့သူကဆရာရေးတဲ့ဝမ်းချူရအောင်ကပြဿနာပဲအနီလုံးလေးအချွန်လေးပါတယ်ဆရာစိုးတဲ့ကိုထက်ပြီးညစ်လိုက်ရုံပဲဆရာတဲ့တခါတည်းဝေါ်ကနေနေမှာဝမ်းမနှုတ်လို့မရဘူးလားဟာဆရာဘာသိလဲတဲ့ဘိုက်ကိုဖွင့်လိုက်ပြီးဆိုရင်အစာဟောင်းနေရှိနေဦးတွေဘာတွေကြိုင်ရတာမလွတ်လပ်ဘူးတဲ့အဲ့တော့အစာဟောင်းနေဆရာစွန့်ပစ်ထားပြီဆိုတော့ကြိုင်ရတာပြော့တာပေါ့ဆရာရဲ့လွတ်လပ်ရှိတာဆရာမရှက်ပါနဲ့ငါတော့ဝတ်လေပြီဟာလို့ဆရာတဲ့ဆရာဟုတ်ပဲလေပါလာတဲ့တယောက်ကကျွန်တော်ခေါင်းကြီးကိုနှိပ်ပြီးကျွန်တော်ဖင်နေကိုလေပြုတ်ခရတော့ဝတ်ခရနေတာအေးကနေနွေးကနေနေတာပဲအရှိတွေဝင်သွားတာကျွန်တော်အဲ့ဒီတခါပဲခံစားမှုလေဟာဘာလဲဟာပေါ့သူလဲထွက်သွားရောဗျာဝမ်းသွားချင်တာဘိုးရဲမောထိုင်းတာဝေါကနေနေတာပဲ4 နာရီခွဲလောက်ကြာကျွန်တော်လာခေါ်တာဆရာအဝတ်လဲမယ်ဆရာတဲ့ပိုးတတ်ထားတဲ့အဝတ်ပါတဲ့အဲ့ဒါအဝတ်လဲကဟိုခွဲကန်းတယ်
ဝေလဲကနေခွဲကဒီတိုင်းတိုင်းလောက်ပဲဝေးတာအေးရတယ်တော့လို့ငါကလဲမယ်လို့ကျွန်တော်ဝေစားတွေချွတ်အဲ့ဒီဝေလဲကနေမှရှိတဲ့ဖနက်ကိုစီးလဲစရာအဝတ်ကြီးတော့အစိမ်းရအဝတ်ကလေးကဇပွဲကလေးလိုပဲလက်ထိုးစရာပါလေလက်မပါဘူးကျိုးလေးနှစ်ပင်ပါအော်ဒါလားပေါ့ကျိုးလေးလက်ပင်ကိုစီးခက်တာကအရက်ကရှင်းရှင်းဘိုက်ကပူပူလောက်ထားတဲ့အဝတ်ကတိုးတိုးမတ်တက်ရလိုက်ရင်အောက်ကဟောင်းလောင်းကျွန်တော်ဒူးလေးကွဲပြီးရက်နေရကျွန်တော်ဒီနဲ့ဒီကိုလေ3လလောက်လန့်လိုက်တော့ရှိသေးတယ်ဂျူတီချင်းနဲ့အချိန်ဆိုနတ်စမလေးတွေက morning ဆရာဥဖုံဆရာပါကစ်တော့ဆရာ minor case ပါဆရာမကြောက်ပါနဲ့ကျွန်တော်မှဒူးလေးကွဲပြီးနိုင်ရကတ်ထားရတာကိုဖေမဲအလေလူမြင်မှာစိုးတာဟိုးဗျလေးလလောက်တော့လိုက်နောက်ပြန်တော့လိုက် morning ဆရာကျွန်တော်မှဒီနဲ့ဒီကိုလေထုံစစ်တော့တယ်လို့ပဲနောက်ဆုံးလိုက်ရှစ်တော့လိုက်လူလဲလက်ကိုကျွန်တော်လက်ခနဲ့ပြေးတာတကားလဲဖုံးဝင်လိုက်ကောမားစုပ်ထားတဲ့လူ9ယောက်အခန်းထဲမှာဟာကြောက်စရာကြီးအခန်းလည်းမောင်းလို့ဒေါက်တာကြီးကသူ့ mask ကိုချွတ်ဆရာအားမငယ်နဲ့ဆရာလာပါတယ်ဆရာတော့တခါခွဲပြီးလေမှတ်မိတဲ့ဒေါက်တာလို့ဆရာတဲ့ဒီမှာလေဆရာရဲ့ဓာတ်မှန်ကိုကျွန်တော်ကြည့်နေတာလေကြောက်တယ်အများကြီးပါဆရာအနည်းဆုံးခွဲချိန်တော့နိုင်ဝက်နဲ့45မိနစ်ကြာမယ်နော်ဆရာရပါတယ်ဆရာလို့ဆရာလို့ခေါ်မတက်တယ်ခေါ်မတက်ပြီးတဲ့အခါခုံကြီးကိုဆောင်းဆရာထုံစေးထိုးမယ်နော်တဲ့ခုံဆောင်းလိုက်တဲ့အချိန်မျက်နှာဟိုဘက်လည်းရောက်ကိုကျွန်တော်နဲ့မင်းနဲ့ချင်းဆိုင်မှာရှိတဲ့မတ်စလီကိုသူကချွတ်ပြတော့ကျွန်တော်တပည့်မှာတက်မွန်မြင်ဆရာအားမငနဲ့ဆရာသမီးရှိတယ်သမီးအတွက်ဆရာအတွက်သမီးအားလုံးတောင်းလို့ဆရာမချောက်ပါနဲ့ကျွန်တော်ဘေးနားမှာမေးစေးဆရာဝန်ကြီးက pressure တိုင်းနေကျွန်တော်သွင်းတယ်မသွင်းတယ်မေးစေးပေးတယ်မပေးတယ်သူစဉ်းစားတာတရားခွဲစိတ်ဆရာဝန်ကြီးတရားနောက်တော့ကအကူနတ်မာတယ်ကျွန်တော်ခါကိုထိုးတာဗျာဆေးနှစ်ခါသုံးခါထုံသွားရောဗျာပြီးတော့ကျွန်တော်ရှေ့ကိုတန်ချောင်းလေးချတန်ချောင်းလေးတွေမှာလိုက်ကလေးကလိုက်တယ်မမြင်ရဘူးပေါ့အောက်ပိုင်းလို့ကျွန်တော်ခွဲကြပြီကျွန်တော်သိတယ်ကက်ကြီးတန်နေဓာတ်တန်ကျွန်တော်ခွဲနေပြီဟုတ်ပြီခွဲနေပြီနာတော့မနာဘူးထုံနေဟုတ်ပြီခွဲနေပြီဆရာဝန်တချင်းလေးဆိုလိုက်ခွဲလိုက်ကက်ကြီးတန်နေချလိုက်ပါလိုက်နာတော့နာတယ်ဘယ်လောက်ရှိပြီတော့ချလိုက်တာအရာကိုညဖွင့်ထားတာဟာချလိုက်တာသူဘာလို့နေကြတော့ကကြီးတန်နေဓာတ်တန်နေဇလုံးပေါ်ချတဲ့အတန်နေနားလိုက်တာနားတယ်ဘယ်လောက်ကြာမှမသိဘူးတော်တော်လေးလည်းကြာရောရံဖြစ်တန်ကြာပါဗျအဲ့ဒီအတန်တတ်မှုမြင်အတန်ဒေါက်တာကြီးစက်မချုပ်ပါနဲ့အောင်ဒေါက်တာကြီးစက်မချုပ်ပါနဲ့အောင်မတပည့်မှာအတန်ပဲဒေါက်တာကြီးစက်မချုပ်ပါနဲ့အောင်ဒေါက်တာကိုကျမကသွေးတုပ်ဖို့အတွက်ခွန်းစား25စာပေးထားတာဒေါက်တာကျမကိုပြန်ပေးတာ23စာလေးရှိသေးတယ်ခွန်ပတ်နှစ်ဖက်ဘိုက်ထဲကျန်နေတဲ့ဒေါက်တာဟာအမွေးလေးနှစ်ပင်ကျန်ရင်တောင်တပင်းနှစ်ပင်ကျန်ရင်တောင်ဒုက္ခရောက်မှာခွန်ပတ်နှစ်ဖက်ဆိုငါတင်နိုင်တယ်ဘာဖြစ်နေတာတော့ဒေါက်တာကြီးစက်မချုပ်ပါနဲ့ဟုတ်ခွန်ပတ်နှစ်ဖက်မတွေ့ဘူးဒီမှာ23ဖက်ကျမပေးတာ25ဖက်ဒေါက်တာကြီးစက်မချုပ်ပါနဲ့ဟုတ်ဘာတွေဖြစ်နေတာတော့ဘာတွေတော့စိတ်ထဲဘာတော့ဟာအဲ့လိုပြောနေကျွန်တော်မေ့မျောသွားတာကျွန်တော်3ရက်ခွဲ4ရက်လောက်မေ့သွားတာကျွန်တော်အခန်းနဲ့ဘလို့ပြောင်းမှကျွန်တော်မသိဘူးအဲ့ဒီအချိန်မှာကျွန်တော်တည်ဆုံးသွားတာဗျာကျွန်တော်ဘယ်ရောက်သွားလဲဆိုတော့အမောင်တူကြီးတဲ့ရောက်သွားတာကျယ်တွေလာတွေမရှိဘူးအဲ့ဒီအမောင်ထဲမှာစက်ကူတစားလိုပဲကျွန်တော်ဂျွန်းတိုးမောက်ခွန်လေတကုံလေးပြတ်နေတယ်လို့ပဲလေတကုံစုံကလေးလွင့်နေတာအချာကြီးပဲကျွန်တော်စိတ်ထဲမှာဘယ်အောင်မှမသိဘူးမျက်စိလည်နေတယ်ငါဘယ်ရောက်နေတာလဲအဲ့ဒီအချိန်မှာမျက်လုံးနီနီရဲလူတယောက်ကိုတွေ့ရဗျာလူလည်းတွေ့ရောဟေးလူကြီးနေအောင်ဆိုကျွန်တော်လှမ်းခေါ်တာသူကကျွန်တော်ပဲလက်ကြည့်တာမင်းငါလာကြိုတာတဲ့ဟုတ်ကဲ့ဗျာကျေးဇူးတင်ပါလေကျွန်တော်ဘယ်အောင်မှမသိလို့ပါဆိုအဲ့ဒီလူရကျွန်တော်လက်ကိုဆွဲခေါ်သွားတာခမရဘာတူလဲအော်နေနဲ့နေရာတနေရာရောက်သွားတာငါကယမမင်းကွာမင်းငရဲပြီခေါ်လာကျွန်တော်ဘာအကုသို့လုပ်လဲဗျာလို့ကျွန်တော်ဘာတူလဲမြင်မှလည်းမသိမ်းပါဘူးဗျာကျွန်တော်ဘာတူဟိုမှလည်းလက်မထိုးပြီးဒုက္ခမပေးပါဘူးဗျာကျွန်တော်ဘာကြောင့်ကျွန်တော်ငရဲပြီခေါ်လာတော့ဗျာဘာပြမင်းငါစစ်ဆေးရမယ်ရှမမင်းကြီးကကျွန်တော်အဲ့လိုမလုပ်ပါနဲ့ဗျာကျွန်တော်ဘာလို့တတ်မှလည်းမတတ်ဘူးနော်မခိုးဘူးနော်ကျွန်တော်ကာမီတူမစ္ဆာဆရာတော်စိတ်နဲ့ပဲပြင်မာဘူးတာပါဗျာကျွန်တော်ငရဲပြီးမခေါ်ကျွန်တော်တောင်းမှန်တာယမမင်းကြီးရဆိုတော့မင်းကဟိုယမမင်းလို့မခေါ်နဲ့ဟာခမရပဲယမမင်းဆိုလို့ကျွန်တော်ယမမင်းလို့ခေါ်တာလေမခေါ်ရဘူးလားဗျာမင်းကယမမင်းလို့မခေါ်နဲ့
ငါတို့ငရဲပြည်မှာငါ့ကိုအားလုံးကငရဲသားတွေအားလုံးအဘနဲ့ခေါ်လာတော့မင်းမသိဘူးလားခင်ဗျာကျွန်တော်တောင်းမှမှာလေဗျာအဘလို့ခေါ်လဲအဘလို့ခေါ်ပါပဲရမမင်းကြီးရဲ့ငရဲသားတွေအားလုံးကခင်ဗျာကိုအဘလို့အဘပေါ့ဗျာအဘကျွန်တော်ချမ်းသာပေးပါဗျာအေးမင်းကိုချမ်းသာပေးငရဲပြည်မှာပြောရင်နေရမယ်မင်းလိုက်ကြည့်ငရဲပြည် तू ဖန်ဆင်းလိုက်တာဟာလင်းထိန်လို့ဗျာမီးအောင်နေရလမ်းနေရလဲဖြောက်ဆင်းလို့တိုက်တရလဲအမြင့်ကြီးကျွန်တော်စိတ်ထဲမှာအဘငရဲပြည်ရောဟုတ်ရလားဗျာကျွန်တော်လူပြည်မှာပုံဆွဲတဲ့ငရဲပြည်ဒေအိုးကြီးတွေနော်အချုံကြီးတွေအတက်ကြီးတွေမင်းတို့လူတွေရှောက်ဆွဲတာကွာငရဲပြည်ဆိုတာအတ္တကြီးတဲ့တထေးတွေရောက်တဲ့နေရာဒါကြောင့်မလို့ငရဲပြည်မှာပုံပိတ်မှန်ကြီးပေါက်နေတာငရဲပြည်ဆိုတာတိုက်မြင့်ကြီးတွေလာကောင်းစားကြီးတွေမိတွေထိုင်နေတာကွာမင်းဘာသိလို့လဲကျွန်တော်ကနေပြည်တော်မလို့ပါအဘရာကျွန်တော်ကိုခွင့်လို့ပါကျွန်တော်တစ်ခေါက်မှမရောက်ဘူးလို့ပါအဘရဲ့မင်းငါတို့ငရဲပြည်ကမင်းတို့တင်တယ်လို့စောက်ပြတ်နန်းစော်နေတဲ့နေရာမဟုတ်ဘူးမကြည့်စမ်းဘလောက်မိတွေဝန်းထိုင်နေတော့ဘလောက်တိုက်တွေမြင့်နေတော့တထေးတွေရောက်လာတာကွာတစ်ခေါက်ပြီးချမ်းသာတဲ့သူတွေပါမေးရပြီးချမ်းသာတဲ့သူတွေလူပြည်မှာပေါမကုန်လို့ဒီမှာလာသုံးဖြုံနေတာချမ်းသာတော့အကြာကြီးနေရမှာမပူနဲ့ကျွန်တော်မချမ်းသာဘူးအဘရဲ့ကျွန်တော်လက်ကလေးကြည့်စမ်းမှာလက်စောဝတ်ထားတဲ့အရာမရှိပါဘူးကျွန်တော်တကယ်မချမ်းသာဘူးနော်ကျွန်တော်ပြန်မရစေမိမနဲ့လည်းမတွေ့ရပါဘူးကျွန်တော်ပြန်မရစေဒါမင်းပြန်လို့မရသေးချီအောင်ကွာအဘရဲ့လမ်းလေးကလည်းကောင်းလိုက်တာကျွန်တော်ငိုချင်းနေတာကြောက်လို့တိုက်တွေကလည်းကောင်းလိုက်တာဒီလောက်ကောင်းတဲ့လမ်းတွေတိုက်တွေဘယ်လိုလုပ်ဖြစ်တာတော့များမင်းပါတည်းကငါတို့ငရဲပြည်မှာဆောက်လို့ရအင်ဂျင်နီယာတွေအများကြီးပဲကွာဟုတ်ကဲ့ပါအဘကျွန်တော်မသိလို့မေးတာပါကျွန်တော်စာရေးဆရာကျူရှင်ဆရာပါအင်ဂျင်နီယာလည်းမဟုတ်ပါဘူးလမ်းတွေလည်းကျွန်တော်မဆောက်တတ်ပါဘူးကျွန်တော်ကိုပြန်ဝင်ပေးပါမင်းမပြန်ခင်မှာငါမင်းကိုပုံမြင်တဲ့ဘုံနဲ့ကြပြတဲ့ဘုံပြောပြမယ်ဟုတ်ကဲ့ကျွန်တော်မှတ်ထားပါမယ်ဗျာတခါတော့ကမင်းသိလားလူပြည်မှာခွေးချင်တဲ့တကောင်ရှိတယ်အဲ့ဒီတလိษံကခွေးနဲ့ချင်တဲ့နှကောင်ပေါင်းပြီးမှမွေးလာတာခွေးလောကကလည်းသူ့လက်မခံဘူးချင်တဲ့လောကကလည်းသူ့လက်မခံဘူးသူ့မှာမှန်သိရမှမသိဘူးခွေးလိုလည်းမအူတတ်ချင်တဲ့လိုလည်းမအော်တတ်လေစာမွေးတာပါလားပြေးတော့ခွေးပြေးတာသူကဒါကြောင့်မလို့သူ့ဘယ်သူမှအပေါင်းလို့ဘူးသူတကောင်နဲ့သူကနေရတာအဲ့တော့သူ့မှာအစာရှာစားမယ်ကြံလိုက်ခွေးအုပ်စုကလည်းသူ့အတွက်အစာချမ်းမထားချင်းသေးအုပ်စုကလည်းချမ်းမထားတော့တော်တော်ငတ်ပြတ်နေတဲ့ခွေးချင်းသေးတစ်ကောင်ရှိတယ်သူ့မှာလေတော်တော်ဒုက္ခရောက်တာရမမင်းကြီးပြောတဲ့ပုံမြင်အစ်စ်တော့အခုပြောတာကျွန်တော်40ပြောနေတာမဟုတ်ဘူးကျွန်တော်တကယ်ရဲပြီကိုငရဲပြီတကယ်ရောက်တာသူကပိတ်ပိုက်စားပြီးတော်တဲ့ကိုကြောက်အောင်လာစင်သေးကြီးတစ်ကောင်တွေ့တာစင်သေးကြီးတော့ကောင်းပြီကွာဆိုသူ့ရဲ့နှုတ်သီးနဲ့ကြိုက်တာခေါင်းလည်းကြိုက်လို့မရခေါင်းလည်းကြိုက်လို့မရဘိုက်လည်းကြိုက်လို့မရကြိုက်လို့မရကြိုက်လို့ရတာလိုက်ရှာရင်းနဲ့အဲ့ဒီစင်မာကြီးဖြစ်နေတာဗျာပြောနေရသွားတွေ့တာကြိုက်လည်းကြိုက်တော့ကြိုက်လို့ရတယ်ကွာစားတယ်ကွာဟာသဘောတွေကြစားလိုက်နောက်လည်းကြည့်လိုက်မယုံသင်္ကန်းနဲ့ဘသူများရှိသလိုစင်သေးကြီးကိုပတ်ကြည့်လိုက်ဘယ်ကောင်တွေများငါလာလူမှာတော့ပြီးတဲ့အဲ့ဒီဖင်ကြီးကိုစားလိုက်ဝါလိုက်ပတ်ကြည့်လိုက်တယောက်တန်းလိုက်အိတ်လိုက်စားလိုက်နဲ့ဖင်ဝါကြီးကဝင်ကြည့်လိုက်တော့ပျော်စစ်စစ်နဲ့ဝမ်းနဲ့ကလေးစားရတွေ့တာစားလိုက်ပြန်ထွက်လာလိုက်စားလိုက်ပြန်ထွက်လာလိုက်စားလာများတော့ဗျာဘိုက်ကြီးကလေးပြီးတော့အပြင်မထွက်တော့ဘူးစင်ဝမ်းဘိုက်ကြီးထဲမှာသူအိတ်လိုက်နိုးတဲ့အခါဓာတ်စားလိုက်အိတ်လိုက်ကလေးစားလေးတော်တော်စားရင်းနဲ့စင်ရဲ့ဘိုက်ထဲမှာ9ရက်8ရက်9ရက်10ရက်လောက်ကြာသွားစင်ကြီးကပုတ်ပြီးတော့အရေကြီးကရှုံးပြီးဖင်ကြီးလည်းပိတ်သွားရောအဲ့ဒီခွေးချင်တွေတော့စင်ဘိုက်ထဲမှာလေတည်သွားရောခွာတယ်ဒုံငရဲပြည်မှာအဲ့လူအများကြီးရောက်နေတာဟုတ်ကဲ့ကျွန်တော်အားမျိုးမဟုတ်ဘူးဗျာကျွန်တော်ပြန်ခြင်းကျွန်တော်တကယ်ကြောက်တာငရဲပြည်မနေခြင်းမူကျွန်တော်မှာသားသမီးလည်းမရှိကျွန်တော်မိမအခုဆိုငိုနေလောက်ပြီးပြန်မရစေမင်းကငါခပြားတော်ပြောမယ်လူပြကြရွတ်ပြရမမင်းကြီးရွတ်ပြတဲ့ခပြားနော်ဟုတ်ကဲ့ကျွန်တော်ရွတ်ပြပါမပြောပါဗျာတခေါက်တည်းနဲ့ကျွန်တော်မှတ်မိတယ်သင်ကောင်းမကသင်เจ้าကိုသင်ကောင်းနဲ့ကသိပါ၏
好大波，我讲不讲过地走，过领他啦过地走，过靠他啦过地走，过压他啦过不离不拉表啦过地走，定讲不讲，定讲我定讲那个地巴伊，定我上街过上那来别别打打地巴伊，过上那地的那过他啦，那要地里。那多的人，他家没来生生连连地巴伊，他家没你来地的，我也的呢，家妈没滚滚滚滚地巴伊，地皮的不都我也比夸没算，谁也是比他累了没有不，我也没你地的，三比这个是来生的片地巴伊，我要地里边，地表老生，地我什么？绵绵的呀，路途卡嘞，卡卡那地巴伊，路里亚地的喏，都把路他的说的，没表演路，没表演路，钱没单的路，没表他。人们没你就别的个别，只能摘他别，没路，他靠他路亚的别，没面来了，娘高来了，娘高路没把我这个别来。那带赛路路，切切路呀，多啦巴比啊！只能边右边没右边比，只能边滚边就散了。后个右边没边，定岗没岗，定讲我定岗那对吧？黑岗俺人就没出那个，只能进去多路吧，看没有？定岗没岗，定我定岗那个对吧？定我上街过上那来别别打打对吧？那多的呢，他家没来生生连连地巴伊，我也的呢，家妈没来滚滚滚滚地巴伊，300年的狗生来生的片地巴伊，定表老生定我家嘛，面的面路多卡嘞，嘎嘎那地巴伊，没多了，别闹了，就那边不红里边，蓝小多，蓝少爷那边不就买。好嘅咁樣，ကျွန်တော်လမ်းတော့အကောင်လဲဆုံးတော့ဗျာမျက်လုံးစိမ့်စိမ့်နဲ့လူတယောက်ကကျွန်တော်စောင့်နေတာဗျာဟိတ်ကောင်မင်းကလာခမရကဘာလို့လဲဗျာဟိုမှာမျက်လုံးနီးနေတော့အဖလို့ခေါ်ခိုင်းတာခမရကအဖလားဗျာလို့ငါအဖမဟုတ်ဘူးလေငါတရားမင်းကွာအရာရာကိုတိပြီးအရာရာကြားတဲ့သူတရားမင်းကွာခမရကျွန်တော်နတ်ပြည်ကိုတွားရမှာလားဗျာခဏလိုက်ခဲ့အောင်ကွာကျွန်တော်နတ်ပြည်လည်းမသွားချင်ပါကွာကျွန်တော်နတ်ပြည်မသွားချင်ဘူးဘာလို့လဲကျွန်တော်နတ်သားဖြစ်ရင်မိမအောင်ရမှာတယောက်တောင်ကျွန်တော်ကောင်းကောင်းလုံးမကျွေးနိုင်ပါဘူးဗျာမိကွာနတ်မှာတော့ပြောစရာကောင်းတာတခြားမင်းကြီးပါတိလို့တော့နတ်ပြည်မှာစာကြည့်တိုင်းမရှိဘူးကျွန်တော်ကစာမဖတ်ရရင်မနေနိုင်ဘူးနတ်ပြည်မှာစာဥစ္စာပင်မရှိဘူးနတ်ပြည်မှာအမြဲချိုတယ်ဘူးလို့မရဘူးအားလုံးကပြည့်စုံနေတော့ပြည့်စရာကြီးဗျာကျွန်တော်အလုံးလုံးချင်တာဘူးတူတာမလိုက်ခဲ့ကွာကျွန်တော်လိုက်သွားတာကျွန်တော်ထင်တယ်လို့တရားမရဆုလိမနေနဲ့မဟုတ်ဘူးမလေးဘာလို့ကျွန်တော်တို့ရွှေကြည်တို့ငွေကြည်တို့နဲ့မဟုတ်ဘူးတာမန်ကျွန်တော်တို့ခမားတို့လို့အသားကြီးကတော်တော်နှုတ်တယ်ဗျာနတ်ပြည်ရောက်တော့ဘယ်လိုတိုက်တယ်ပဲဟုတ်မှာလို့တစ်ပင်နေအများကြီးရေကြီးပြီးစီစဉ်နေတာတဲ့ဦးတွေခိုးစားယုံမဲ့ရေတိုင်းကောက်တော့ဘာမှလုပ်ဆရာမလို့အိုးလက်စားတတ်တော့နတ်ပြည်ဆိုတာတယံစာမပြည့်စည်သေးတဲ့နိုင်ငံကိုခေါ်တာကိုကျွန်တော်နိုင်ငံတစ်ချိန်လုံးကဒါမျိုးပြတရားများနတ်ပြည်ဆိုတာအိမ်နေနဲ့မဟုတ်ဘူးငါတို့တွေအေယာကွန်မလို့ဘူးတစ်ပင်အေယာကွန်အလုံး100လောက်အလုပ်ကိုသူလုပ်မယ်တစ်ပင်နေရမြေအောက်ရေတွေကိုအပေါ်ဆွဲယူလာတယ်မြက်ခင်းစိမ့်စိမ့်နေရဘယ်တော့မှအစိုးစရာလို့တဲ့တဘာဝရဲ့အလားတရားတွေချီစံနတ်ပြည်မနေခြင်းမူလားကျွန်တော်မနေခြင်းကျွန်တော်အလုပ်တွေရှိသေးလို့ကျွန်တော်ပြန်မရစီမင်းတို့ရွာတွေရောက်ဘူးပါလေခင်ရွာတွေကနတ်ပြည်ပဲကွာဟုတ်ကျွန်တော်ပြောလိုက်ပါမယ်ခင်ဗျကျွန်တော်ပြန်မယ်နော်မပြန်ခင်မင်းကငါဘဟုတုတမင်းကငါစကားတခေါမင်းမအောင်ဖြေဟုတ်ကဲ့ကျွန်တော်ဖြေပါမယ်ခင်ဗျမင်းကြားဘူးလားမြန်မာနိုင်ငံမှာခက်စားတဲ့စကားပုံဘာလို့ခင်ဗျအရာကောင်းမှအလောင်းလာတယ်ဆိုတာမင်းသိသလား
ကျွန်တော်ကြားမှုပါရခင်ဗျဒီနေ့တော့အရာကောင်းစရာမလိုပါဘူးအလောင်းလာမှသိကြပါတယ်မှုကူညီရေးတင်နေပေါ်လွန်းလို့ဘယ်အိမ်သေးမလက်တောင်နားဆွနေတာပါခင်ဗျများလုံးလို့နာမှုကူညီရေးအသင်းနေဘယ်အိမ်သေးမလို့ဆိုအလောင်းတောင်လူနေရပါတယ်မြို့အသေးသေးနာမှုကူညီရေး10သိန်းလောက်ရဲ့အလောင်းမလာမပူပါနဲ့မင်းတော်တော်ညံ့တဲ့လူပဲကွာဒီလိုညံ့နတ်ပြည်မှာမထားဘူးတဲ့ကျေးဇူးတင်လိုက်တာဗျာဒီလိုမဟုတ်ဘူးကွာကြက်ကောင်းမှအလောင်းလာဒီလိုမင်းသေးပြီးတဲ့အခါမင်းအလောင်းကလေးလှခြင်းလားမိကဆရာခေါ်မှာပေါ့တနာလေးနဲ့ဒါမျိုးပြောတာမဟုတ်ဘူးကွာမင်းအလောင်းလေးသေးရင်လှခြင်းလွယ်လွယ်လေးဟုတ်ကဲ့ပြောပါခမညာဒီလိုရက်ွက်အကျိုးကိုတည်ဖို့တဲ့သူတည်ရင်မင်းအလောင်းကလေးကိုငိုကြဆိုကြတတကြပူဆွေးကြလိုက်လံပို့ဆောင်နှုတ်ဆက်ကြအမတ်တရားနေ့တွေလောက်ကြတယ်အဲ့ဒီလိုကိုလာတယ်လို့ခေါ်တာအေးအလောင်းလာခြင်းရင်အရက်အပေါ်ကောင်းမှအလောင်းလာမယ်နာအပေါ်ကောင်းမှအလောင်းလာမယ်ကဘာသူကဘာသားအပေါ်ကောင်းမှအလောင်းလာမယ်နော်ဟာဒါဆိုဟုတ်တယ်တရားမကြီးကျွန်တော်ပြောအောင်မယ်ဗျကျွန်တော်တို့လမ်းထဲမှာလေတရက်တဲ့ကျွန်တော်ကိုတွေ့တခုကအယူသေးတာတခုကတော့ခဝတ်တအုတ်ကတာဘုံမှုအငိမ့်စားကြီးသေးတာတရက်တဲ့သေးတာ2ယောက်ကျွန်တော်ရမ်းရဖာဆိုတော့နှစ်ဖက်လုံးကိုပြေးလေအောင်လုပ်ရတယ်အယူအကြောင်းပြောဦးမယ်အဲ့ဒီအယူကသူနာကပ်ပြီးနားထောင်ရင်သူစကားတွေအထိပ်ပဲသိရှိတာသူမတ်တဲ့ပြီးပြောလို့ရှိရင်ဆိုင်ကယ်စီးတဲ့အုတ်ထုံမဆောင်ဘူးဆိုင်ကယ်စီးတဲ့အုတ်ထုံတော့တေးမတရုတ်မြဘာမှတ်နေတော့ဆိုင်ကယ်မဟုတ်ကြည်စံငါတို့ကိုတတ်နေတာငါတကယ်ချင်းတေးပြီးငါသားတေးပြီးအုတ်ထုံမဆောင်လို့တေးမအဲ့လိုတခါတနေ့ကအဲ့ဒါကြည့်ပြောတာတခါတလေကြောက်မဟုတ်ပြန်ဘူးဘာမှမလို့ကောင်းပါလေတွေ့လေဘာမှမလို့လေးတွေအမလေးအဖြက်စီးခံရတော့မှာပဲဖြတ်တဲ့ကောင်တော့ဒုက္ခပဲဒီကောင်မလေးတွေကစီယုံရေးစင်းနေတယ်ပေါင်ဖွေးတွေတေခွင်းနဲ့ပြစ်ဟာတခါလေအဲ့လိုပြောလာအယူကအဲ့ဒီအယူနာကရင်တိတ်ရတာသူနာတော့ကရင်အသက်ဆန်းကြည့်တယ်တခါတည်းမိဘပြည်သူများခင်ဗျာတနေ့ကိုမိဘပြည်သူများခင်ဗျာကြီးပြောတာ तू ကကျွန်တော်ရတဲ့အယူပြခဏသိရတာသူ့ရှေ့ကိုတကူသွားမလုံးနဲ့တကားလေးအိုးလေးလုတ်ပါ तू တနေ့ကိုအဲ့ဒါပဲပြောတာ तू နားနဲ့ကြားတာပြောတာသူ့ရှေ့များတကူမပြောနဲ့အဲ့ဒါကြီးပြောပြီးသားမှတော့အဲ့ဒီအယူရဲ့ချစ်စရာကောင်းတာကသူများအိမ်နေတိုက်ဆေးတော့ရင် UPG ပလတ်စတိတ်ပုံလိုက်ခိုးတာအယူကသူ့ရဲ့ तू ကကင်းတဲမှာနေတာ तू ကင်းတဲအောက်ကိုသွားကြည့်လိုက် UPG အိမ်သုံးတုံးစစ်ပလတ်စတိတ်ပုံနေကြီးပဲအဲ့ဒီပုံတွေကိုအပေါက်ပြီးဒုတ်တန်ထိုးပြီးတော့မြောင်းမုတ်တရားရည်တွေခတ်ပြီးတလန်းလုံးပတ်တာအဲ့ဒီအယူကပြီးရင်တပြက်စီးလဲတာဖုံးကြီးတွေဆုံးခံကြွရင်တန်ရှင်းအောင်လို့တဲ့ပြီးရင်လမ်းထိပ်ကလက်အုပ်ချီတာဖုံးတော်တပါးကြွရင်တပါး2ပါး3ပါးဆုံးခံကြွတယ်4ပါးသူမနဲ့အစွဲလုပ်တဲ့အလုပ်ပဲပြီးရင်အိမ်ပေါက်စစ်လိုက်ပြီးဒီနေ့ဖုံးကြီး23ပါးဆုံးခံကြွတယ်တိန်တော့ဒီနေ့ဖုံးကြီး23ပါးဆုံးခံကြွတယ်ဒီနေ့ဖုံးကြီး23ပါးဆုံးခံကြွတယ်ဒီနေ့ဖုံးကြီး23ပါးဆုံးခံကြွတယ်ကျွန်တော်ထမင်းစားတယ်ကြွေးပါဒါပဲသူအဲ့ဒါသူ့ပေးလိုက်ရုံပဲပတ်စံပေးလည်းမယူဘူးထမင်းပို့ပေးလည်းမယူဘူးမနေ့9နာရီတစ်ချိန်လာတောင်းတယ်နေ့လည်းတစ်ချက်ဆိုလာတောင်းတယ်7နာရီသွားပြီးသူ့ကြွေမစားဘူးလက်ကပြတယ်ညနေဆို6နာရီလောက်လာတောင်းတယ်ဒါပဲသူအများကြီးပေးလည်းမယူဘူးအဲ့ဒီအယူကနေတိုင်းရေပြမ်းပြီးတပြက်စီးလဲတော့တရက်ွယ်လုံးကချစ်တယ်အဲ့ဒီအယူကျွန်တော်တို့အရက်ထဲရောက်လာ3-4နှစ်ရှိပြီခဝဒအငိမ့်စားဘုံမှုကြီးကလည်းပြောင်းလာတာ3-4နှစ်ရှိပြီထူးဆန်းတာအဲ့ဒီလူကြီးနာမည်လည်းဘယ်သူမှမသိဘူး तू ကလည်းရက်ွက်စိတ်ဝင်စားဘူး तू ကလည်းတယောက်တည်းအေးဆေးဆေးနေတာလားဖာသာနေတာလားမတူမတန်လို့ပဲအဲ့လိုနေသလားတော့မသိဘူးတရက်ွက်လုံးကနာမည်မသိဘူးသူ့ရဲ့ရှေ့သွားဆိုရင်ငေါတောင်ထုတ်သေးတယ် तू ကလေးတွေကအဲ့ဒီအိမ်ကိုမသွားရဲဘူးတေရောပြန်2ယောက်စလုံးတရက်ထဲရမရဖာတွေခေါ်ပြောတာကျုပ်တို့အလောင်းကိုအရင်ချမယ်ဟိုအယူအလောင်းနောက်မှချတယောက်တည်းမျိုးလုံးကြီးဘာတွေလဲပေါ့ရပါတယ်ဗျာရပါတယ်လူကြီးဆိုတော့လေးစားရတာပေါ့ဗျာ10နာရီတကြုံမဲ့ကူညီပါဟုတ်ကဲ့ကူညီပါမယ်ခင်ဗျာ10နာရီလဲရောက်ခေါ်ဟုတ်ကဲ့ကျွန်တော်ဘာကူညီရမှာတော့ကားအစီ35ပေးပါတစ်စီးပလောက်တော့တစ်စီးကိုကျွန်တော်တို့3000ချပါတယ်ခင်ဗျာကားအစီ30ဟုတ်ကဲ့ပါခင်ဗျာကားအစီ35
Senai Chagani Nevi, Ori, quite easy too. Pony the other and a gonte. Motoka, what time do I tell my machine? Don't have a Pomalu machine. Tanechano Lipore. Motoka, my driver, Cheno, a Kaya. Now, God legida, Motoka, a conji driver. The Yagalum, the young mamma boo. Oh, allow me la shabu. Shakwa po to come, Macau gave in it. Shakwa upon my party pada nikere. Sha Joshua a jogo to Masauya Kebu. Tiny Joe Sauya Kedari, she count or shilling. Maru Matijabu. Chiza. A you, Nila Nana cha. Son and I, my brother, not tetabe. And you drank Narua Motogan see he. Narua to see. Narua lazy lama he. Motoka see lazy laushi there. Toy than Luma Lualing up and a Pelin Luma, Shatambu Luma, Sabia Mombu Luma. See like Abia, as you are Dubajaro. The Jamini hold there, hold there. A Yabo Magawi, a Lamalabu, time be upon Magawi, a Lamalabu. Now, Meme Sais here. Hoka come here. Pojosa Benedito. Pojosa, Tambo, listen, Julila, Sequoia Nilly. A Pojosa no allow Penicha. Hajadi. Chulailama Chasona Mabione, Mabu. The Alemabu Chasona Lemabu. Time be at the Pelu Dwalaqua. Come here. Time be at the Bochoto at the Peluda. At that time, Peludagua, taking a time be at the Pemelubane. Yata Osa Siwarea, Nabon Label, not time be at Lula Sama, the Mine Count Valley me. Jamin Dora no General Dora Mubu. General Delonane Sasa Jaga. General Lubia and Bolabama Kamyal. Medila. General Dide. Pojoga Chulaima at the Pelubiro July, August, September, October, November, December, January Lane, Chaula Piro Lulaya. Pojodo along Jubilee Mataro May. January, February, March. Jubilee Mataro May. April. The Jamore you are a chain. But all your nanny dinner a chain. You put the sa you knew the way a chain. Oh, I'm not the date a chain. April last Saturday. Pojodo along Jubilee Hall Nebiro. Shall go be a Yapa Moma. I name out the Jura. Chisa. A jolly tara. I chain a young on you and Lunana Lishida. Light bar post on the Zapanam. Luna Tanjore. Fly like it loud. The Germany Boludida. The Jamia Akondida Rubia. Nameo Meno time Bima. Nanga no Zapana, Chimpa Guya, and Nanga Colon, Penioshido. Come here. Nanga no Zapana, Chimpa Guya, body. Nanga counts on Penioshido. Wonjijo Unu Sashida Chosen Nemasona, Chimba Gumayara Lama Chimba Lamatibu, Dr. Bau. Manwema Piro Masala ke unewe Usayu Nangano Zabana Malokayabu Pamudayi Usailwe Manledayi Tauta Mama Pojo Muji somehow Nangano Zabana Chano Tami goes on it. Yama Lokumayabu no the Jamini Era time be a chatty Yesura. The Germany island of Yoneno, Nagano Zabana Jimbara, Chanatamine Mapapure, Ludu loaded, Togushi, Paro. Superior, Nagano Zabana, Yango de Mulu Lapura, Naroya Payin, now so be the superior. Not the Guara, Sayajit can go on mine. Nagano Zabanalo, not the Guaro. No Malana Sanga, America, they so be the Manangam Jandela. Ooh, there. Nagano Zabana found out it looked at Toya. The Yoshi did it. Matilo Via may in Piovan. Pojosa may my talking G, Tawasuji and me talking G. Two tailor Tawash the ship. Nagano Zabana, a P2 tailor like Pio Post on Yadequa. Okay, General Lubia in Pio like Bamio Camia. Eh, me Lubia and Akubia Capia, Major Della, Hoka Camia, General Jupia like Bam, Camia below Cavia, Camia.
Me the Chamada, the Kaude Papiam. How gave our come out? How dare the Maima meant to your campaign? How dare the Maima not to your campaign? The Yasoda Nyale Mania Taze Nazile Mashi Pagadi to the board to sound that the Germany the college about Jono Chailolo ya the Yasoda Nyale Mania Taze Nazile Mashi Pagadi to the board to sound that call like that no Tigane me a lawyer now the name me a boaza the Germany to know Major the Germany a menzora why oh you will project nala Kia any king of project nala to know shame yava ondia Major you got it okay welcome to know Matilo Mera Quillo Pavia Tigane me a lawyer now the name me and Daga okay come here to know Lanyomatova Tigane me a lawyer now the name Mayor Boaza Tigane Mayor lawyer now the name Mayor Ataupa but it's all like that Ataupa so Mabada Chelomea Masasa Chelomea Mebawago Menga da Piatani Mabada Chelomea Masasa Chelomea Mebawago Menga da Piatani Mali chalai thabya chano mahut da mlo ye lo chau de me phale me phele me phedu le tage ro min bawa ne min ma be kwa hoke ta ja min ni chano ari khapya yot pya lai men no chano pyan win pyu ba mai ma amyo ne bi pyan hoke Chano Nabi Lamalaji, Mutuno Lugima, Jai, Saye, Sapa Cheluba, Chano Mema, Chita, Tata, Sachita, Tata, Chano Dwamino, Tatu, Chanovia, Amone Pienira, Pilapi Mamati, Chano Pienira, Tiote, Chano Hoy Monida, Chano Akupura, the Gapiatino, Chano Lise Bionida Mobu, Chano Choka Quero, Mayo, Chano Kaslambia, the Magic. It's a very quarter. Not the Gabiola. The Gap here, Pieni Yenabia, Shima, she had all about Ravia. Legro Toby, Horrido Jet only. Shimia, never Ombia, the very Lamatilo Apia, never Ombia, Shadow Ombia. Shatavia, Channel Lemji, Chuno Baby Chemo, so Aqua Podaba, baby, Tangaro, Chuno Purabo, Yano, Chuno Crobi, me in Chino. Shimia, the very okay, the very Nabula Yabu, Nabula Yabu, who Lubi Piazzo, Lamadilo, Shimia, the very okay, Piazzo. Tap, the Gali Tal. To the matter Yaviano Bena Pulet, Chile Wumbani Ave. The Galia Pepa that we known. Put about on my pial. Me piao chilla, the Gali, Chitabo pial. You move, show my piano. Naru Taima, Paya Chita to Toton Nerequa. The Yabori Matilo coin, Taru Kota Nale Lemele. Toto Suriqua. The Vero did the loud of Tibaria, a comity Usu in the didn't loud of Tibare. Minamoda Yala, Yaba, Jupiazane, Namota, Pecowato, Chanomima, Chano Nola, Burivia, Copas a Piazza Junior. Sagari Bionne to Biorevagino, Namota, Pecowato, Arahato, Tamanta Mota, Tongoyota, Nale Lale. Hamale, era Lupus at the ya, thank you to down at the Yagua. Tero Namale Lushimbiazama, Namozola, Shikora, Taniapi, and then Nalona Tentaya Mekuji, Tentaya, a Jamia. Pagawazola to go. The Goshi that time, the Goshi that Nanga, the Goshi that Lumio, the Goshi that Lupichi. Allah, Arahato, Arahalucore, Gochin the Yakaware. Gochin the Yakaware, Damadamo Dada Lucore, a Tinya Lekaware. Gochin the Yaleka, a Tinya Lekawnedu, a low Nayan to Goshi. Pero normally Upial.
မင်းစဉ်းစားကြည့်တခါကြီးစဉ်းစားကြည့်လေမြို့တစ်မြို့ကိုလူတစ်ယောက်လာမယ်တဲ့လာမယ်ဆိုတော့အဲ့ဒီလူလာမယ်အကြောင်းတင်ပြီးလှုံ့ဆော်တယ်တယောက်မှသူ့မကြိုခြင်းဘူးဘာလို့မကြိုခြင်းလဲဆိုတော့ तू အရဟတော်ဆိုတဲ့အရဟံအကျင့်သီလလည်းမရှိဘူးသူ့အကျင့်သီလကိုတိုင်းပြည်လုံးကသိထားတာမပြောရဲလို့နေရတာတမတမုတ်တတလို့ခေါ်တဲ့အသိဉာဏ်ကလည်းမရှိဘူးဘသူကမှမကြိုခြင်းတကောမရှိဘူးဒီလူကြီးမကြိုမနေရတအိမ်3000ကိုကြောက်အားလန့်နဲ့တချို့ကြတော့လာမယ်မလာမယ်မသိသေးဘူးအတန်ကြာလာနေကိုရွာဘိုးထိုးနေပြီကြိုချင်တာလေဘယ်သူမှမသိဘူးအမျိုးသမီးတယောက်ကိုပေါ့ဗျာသူကကျတော့ကိုချင်းတရားလည်းကောင်းအတိညာလည်းကောင်းတော့တကူကအလိုလိုနေရှိနေတော့တာပေါ့ဖုံဖုံဘုရားပြောလို့သိတာတော့ကျွန်တော်ပြောတာမဟုတ်ဘူးဟာအရှိဗျာဟုတ်တယ်နော်အရှင်ညာနေတာကြွလာရင်ဝုန်းကနေလူတွေအများကြီးကြိုတယ်ဗျာဖူးတယ်ဗျာတာမန်ရန်တော်လေးကြွရင်ဘယ်သူဖူးလို့လုံးလဲမှန်ပါတယ်ဖေ။အမေရိကန်နိုင်ငံကြီးမင်းတိုးတက်မှာပေါ့အမေရိကန်နိုင်ငံလူတွေကအကျင့်ကောင်းတယ်ညာကောင်းတယ်ကွာစင်ကာပူနိုင်ငံကြီးတိုးတက်မှာပေါ့စိတ်ကန်းရှိတယ်အကျင့်ညာရှိတယ်ငါတို့တိုင်းပြည်ဘယ်တိုးတက်မှာလဲငါတို့တိုင်းပြည်ဆိုတာဖေရတော့မြန်မာပြည်ပေါ့ကျွန်တော်မြန်မာပြည်ပြန်ချင်တာအတော်ပဲကျွန်တော်ပို့တော့ဗျာငါတို့တိုင်းပြည်တိုးတက်ချင်ရင်အရဟတော်လို့ခေါ်တဲ့အကျင့်သီလရှိအောင်လူတွေနေရမယ်တမတမုတ်တတနဲ့တူတဲ့အသိဉာဏ်ကြီးအောင်နေတို့လူမျိုးတကိုးရှိပြီအဲ့ဒါလူဖြစ်စေတဲ့တရားမှတ်ထားပါမယ်ဗျာတပည့်တော်တို့တွားလို့ရပြီလားတွားရဲ့စကားပြောမယ်ဟုတ်ကဲ့ပါတင်မဗျာတပည့်တော်နောက်ကလိုက်ပြရစေနောက်ကမလိုက်နဲ့စကားပြောမယ်ဘေးကလိုက်တယ်တင်မဗျာလက်ဦးလေးချီပြီးလိုက်ရတာမင်းဘုရားကိုချစ်လားတခါကြီးချစ်ပါတယ်ဘုရားဘုရားကိုချစ်တဲ့အကြောင်းမင်းငါ့ကိုတခါကြီး9ချက်ပြောတော့မို့4ချက်ပြောတော့မို့3ချက်ပြောမင်းတခါကြီးတိတိလောက်ပြောစမ်းခံစားရတော့ပြောတင်မဗျာတပည့်တော်ဘုရားကိုသိချစ်တာဘာလို့ချစ်တာအရှင်ဘုရားစဉ်းစားကြည့်တပည့်တော်အမေကတပည့်တော်ကိုမွေးတော့ပတ်လက်ကလေးမွေးတာဘုရားသိလားတကယ်တော့ကျွန်တော်အကြာကြီးစိုက်ကြည့်တာမောက်ရဲ့မွေးတဲ့ကလေးမောက်ရဲ့မွေးတဲ့ဗကြီးတဲ့ရှိလို့လားတဲ့အရှင်ဘုရားတပည့်တော်စကားလေးစောင့်နားထောင်မအောင်ဘုရားရုပ်ရှင်ထဲမှာလည်းမြင်မှုတယ်တပည့်တော်ရဲ့ညီညီမတွေမွေးတော့6ကြည့်ဘူးတဲ့အမေမွေးတာအမေကဂရလေးပေါ်မှာပတ်လက်ကလေးဒူးလေးနှချောင်းထောင်းလို့ဘေးမှာဝမ်းဆွဲဆရာမတွေရောလက်သေးတွေရောအားပေးဘော်တွေရောဆောင်းလေးကဘိုက်ပေါ်အုပ်ထားတာအမေကပတ်လက်ကလေးလမ်းပြီးလက်နှချောင်းဟောဒီဂရင်တိုင်းကိုကင်ထားတာအောင်နှာခေါင်းကိုအပေါ်သွားနဲ့ကိုက်ပြီးဘေးကနေညစ်စေးလေးထိုးတော့အမေကလည်းအဲ့ဒါမျိုးအမေကလည်းညစ်ဘေးကလည်းညစ်လို့អော်တယ်အဲ့ဒီချိန်မှာခေါင်းလေးအမေဖင်ကနေပြုတ်ခဏလေးထွက်လာဝမ်းဆွဲလက်သေးဆွဲထုတ်တာအမေတည်းကျွန်တော်ခေါင်းလေးဒီလိုနဲ့ကျွန်တော်လွတ်ပြီးရောက်လာတာဖေဟာအေးဘာဖြစ်တော့တပည့်တော်ကိုယ်ွယ်တဲ့ဖေဟာချက်အဲ့လိုမဟုတ်ဘူးသူမွေးတော့သူ့အဖေသူ့အနားမှာမရှိဘူးဘယက်သားဖြစ်ပြီးနန်းတော်ထဲမှာမမွေးဘူးတောတနေရာမှာမွေးတာဖေဟာဖြစ်လို့ဒီတော့နာမည်ကြီးတာလေအင်ဂျင်ကိုင်းလေးကိုကန်ပြီးမတ်တက်ရမွေးတာတပည့်တော်ကအမေညစ်နိုင်လုံးလို့ညစ်စေးတွေပါလို့ဆွဲထုတ်လို့ဘုရားရှင်ကိုတော်မြတ်ကြီးကြတော့ကိုအားနဲ့လောက3ပါးစလုံးအကျိုးကိုထမ်းဆောင်ခြင်းလို့ဟောဒီလိုရုံးထွက်လာတဲ့အဲ့ဒီကိုအားကိုတဲ့စိတ်ဓာတ်ကိုတပည့်တော်ချစ်တာဗျာဘုံဘုရားတာရုခေါ်တယ်တခါကြီးဖျားတော်ချစ်တာပဲတင်မဘုရားချစ်ပါတယ်ဖျားနောက်တစ်ခုပြောအောင်နဲ့အရှင်ဘုရားနောက်တစ်ခုလည်းချစ်ပြောင်းအသက်29နှစ်လို့အရှင်ဘုရားစဉ်းစားကြည့်ကပ်ပီလိုမင်းနေပြီးဘယင်ဘာဖြစ်တော့ဘယင်ထင်းနှံကိုစွန့်တာပလင်ကိုစွန့်တာဘာဖြစ်တော့ဟာအရှင်ဘုရားစဉ်းစားကြည့်စမ်းပလင်စွန့်ဖို့ဘယ်လွယ်မှာတော့ရောက်တာပလင်မစွန့်နိုင်တာဗျာအခုတော့ကမလာဖြစ်နေတဲ့လူတွေတပုံကြီးပဲဗျာသိလားပလင်စွန့်ဖို့ဘယ်လွယ်မှာဒီပလင်မျက်စောင်းထိုးပြီးငါမောက်ရင်ငါလူဒါပဲဒီပလင်ကိုရစ်နေကြတယ်ဖယားဗျာဒီပလင်စွန့်တာအဲ့ဒီတစ်ချက်တည်းနဲ့တွေကိုဖယားဖြစ်မဖြစ်တိတ်တတ်တဲ့ခြေမမိုးအစုံဥခတ်ပြီးတပည့်တော့ကြော့ကျန်တာဖယားတခါကြီးတော့အတွေးကောင်းတာပဲတပည့်တော့တွေးပြီးချစ်တာဖေ။နောက်တစ်ခုပြောအောင်တင်မဖေ။နောက်တစ်ခုကတော့ဖျားဖြစ်ကောကစုံလာပြင်းနေဝါဆိုလာပြင်းနေမှာသွားပြီးတရားဟောတာမလေး10ပတ်တောင်ကြာတယ်အရှင်ဘုရားစဉ်းစားကြည့်ပြေစဝက်ကြီး9ဦးဆိုတာဖျားကိုစွန့်ပစ်သွားလားခဏနိုးစုံးလဲဖုံးပေးရငါတို့ထင်တယ်လို့မဟုတ်ပါဘူးကွာတိတ်တထကြည်စမ်းငါတို့အောင်မလို့သူ့ကိုဝကြီးဝငယ်ပြစ်စုလိုက်ရတာကြည်စမ်းခဏနိုးစုံးဖုံးပေးတယ်သူ့ကိုစုတ်ခွာမေးအလကားသူ့မုန်းတီးသွားတာရံပက်ဖြစ်သွားတာကြည်စမ်းမအောင်စေရဘုံကိုရောက်နေတာမိဂရာဘုံကိုရောက်နေတာ
Ari Chema, Piashi Gorometia, but do Titia Home lessons of Tusia the Manaba, Quelon Babi. This working how no would like that. Shibia Sezaji, Gogo Sonqua Dore, Sompe Dore, Gogo Mondi Dore, Yandu Nagu like that no. Pido a moment Yaro, Pira. Shibia Sezaji, Tadana Pude Sura, Yandu go mix with on Lutano Pia. Shami Bow looked at Tadana Pieta. Yandu go mix with on Luta, the Pedro Tadana. A second Ugua, Mingala, a train the main Lana Pia. Tadana Puja, Yandugu mystery project, Nita Pagin up Chitepia. Tadu Korebia. Not the Chile Chita she did the Pioza Mari. A Shipia says Ajiba, let the Chinega about a thing. Tokari can Paramidi Pipima, Yala at this are Libatia, Palautam Ochila Mele. Ari this are Libam Yatia, Pere Kama. Ombang of your woman Babu Pia. Ombang of your woman, Sa Elenia Matabu Pia. Dear Tuzana Shema, Palalababu, Paucha Lemababu Pia. Piashi would have Shilai The Gal Geo Joke Pia, the Boja Piano. Timapia, the bed of Pia, Naposhi Pia, the bed of Yapia, the boat, Napia, the boat, Shimbia, Belugabiaro, take on machine or not the barrel. We might never do a Javi Pia, to kill it at Turave. Tuyo na Macau, Pico Nevada Pia. Nato. Taita Taga. Tandayama. A cargo pie. A negotia. Tissa. Ha, corridor Pia. Taita Taga. Tandayama. A cargo pie. A negotia. Tissa. Corridor Pia. Not about she did it. Tewaraga Tandayama a nickel pie a cargo sha Tana Ha Chating on Tower Pia Loga Jima Tewarago Mino Yuchemi Mino Azaratapshimeno Tewarago Yuemi Mendo Azaratapshimeno the Kahiru Timapia the Vedole and a loopy young pure like Pamapia A carigo may reach and a native Vijalu, pure like Bama Pia. Arilone, walking a lay on the yacht. Ari Chima, who we on it, the chin and tetely jar. But the chimamati would do the chin and a chabure. Pelo the chima lay, but you're not Satema. The chin and lijara. Where ya need lot at the chili? Did the children jaro loop you look and what did I do? Oh, did the ching a chabule? Chabule, did the ching a chabule? Hataso, Mandalegua, to the loop you go. Luso di ma, harda loopy bear. Tila tamari teka piezo mada Chire dugo yote jwe dugo leza Gedugo tanaya ma Ha hori lupye gaba La yena chonge lupye la Lupi young navy, Teja with a Lupi qua. You so dimma Tila tamari teka, Piezo mada Chire dugo yote, Jure dugo leza, Nedugo tana yama Ha hori La yena chong e lupi la Ada zwene de bore de ma de noane mecha tous les mots se yama
တာတရားဆိုတာသူတို့အသက်နှလုံးမှာလုံးလုံးစိတ်တော့ငါစိတ်တွေဖုံးလို့နေတာအိုးအသေးလူသားငမိုက်တာခဏတာရလာဘဝမှာလူနဲ့တူအောင်နေစမ်းမှာဒီတစ်ချက်ငါချားဘူးတယ်လူပြည်ဆိုကျွန်တော်မျက်လုံးလဲဖွင့်ကြည့်လိုက်ကောကျွန်တော်မိမမျက်ခွန်နေမို့လို့ငိုထားတာဟာကိုသတိရလာပြီတဲ့ကျွန်တော်သတိရနေနွေလေးကိုပဲရောက်နေတာလေစေကနေရဂရီမိုပြေးရောက်နေတာလေကျွန်တော်ဘေးကလူတွေကြည့်တော့လူတချို့ကငိုလို့ဗျာလူတချို့ကကျွန်တော်ပြန်ပြီးသတိရလာတာဝမ်းနေနေတာဗျာဟာဒီကောင်ကြီးမသေးဘူးပဲဟာမသေးလို့ဝမ်းတော်တဲ့လူကလည်းရှိသေးတယ်ဗျာကျွန်တော်သိရင်ပြောမယ်သဘောရှိတယ်ဟုတ်မှာပေါ့လေကျူရှင်ဝေစုသူတို့ကလိုချင်မှာဘူးကျွန်တော်အားလုံးမပြောပါဘူးအဲ့ဒီအရှေ့လျှောက်ကျွန်တော်ကျူရှင်ဆရာဘွားကိုကျွန်တော်ဆွတ်လွတ်လိုက်တာအမှန်တိုင်းပြောတာကျွန်တော်ယုံကြည်ရလုပ်မယ်ဆိုတဲ့စိတ်တရားမင်းကြီးရဲ့ငရဲမင်းကြီးရဲ့တန်ခါတစ်ပါးရဲ့ဆုံးမှာကျွန်တော်အဲ့လိုပြပြချင်းပထမဆုံးမေးတာအမေရောလို့မမေးဘူးမိမနေကောင်းလာလို့လည်းမမေးဘူးဒေါက်တာလာသေးလားလာတဲ့ကိုမှန်လာကြည့်တယ်ဘယ်ချိန်ပြန်လာမှာလို့ခိုးရညနေ4 နာရီ6 နာရီလောက်ဆိုလာမှာပေါ့ကိုတဲ့အေးကျွန်တော်မေးဘူးတတိလေးထားနေတာဒေါက်တာလာရောက်လာပြန်ညနေ6 နာရီလောက်ကျွန်တော်တပည့်မှာတက်မွန်မြင်တယ်တက်မွန်မြင်စောင်းလေးကိုကိုင်းသူကလူလေးဆရာလေရန်ကောင်းနေဆရာโอเคပဲဒေါက်တာကျော်စီးတွေ့ကြည့်ပြီဆရာလေ temperature လည်းမရှိ pressure လည်းကောင်းတယ်ဆရာမစိုးရင်ဆရာအလုံး good ပဲကျေးဇူးတင်ပါတယ်ဒေါက်တာလို့ကျွန်တော်တခုလောက်မေးငါမေးပါဆရာမေးပါတယ်ဂုံးဖက်နှစ်ဖက်ပြန်တွေ့လားဒေါက်တာအဲ့ဒီကိစ္စကျွန်တော်မိမလည်းမသိဘူးဒေါက်တာကြီးကမျက်နှာပြတ်သွားတာရသိလားဘယ်လိုဂုံးဖက်နှစ်ဖက်ပြန်တွေ့လားဒေါက်တာပတ်မမြင်နင်းတော်ဆိုးတယ်ခွဲကန်းထဲမှာစကားမပြောနဲ့လို့စီကန်းထုတ်ထားတာအမိန့်ထုတ်ထားတာနင်းတော်ဆိုးတယ်ဟာနင်းကြောင့်သိခါကြတယ်တောက်ပြီးဆိုဒေါက်တာကြီးကရှေ့ကထွက်သွားတာတက်မမြနှုတ်ကပြနဲ့လိုက်သွားတာကျွန်တော်မှလည်းလက်ကြီးနဲ့ငါခွန်ပန်းနှစ်ဖက်ကြံလောက်တယ်ညရောက်ကောဗျအဲ့မပြောဘူးခွန်ပန်းနှစ်ဖက်ကြမိုးလင်းတော့ဒေါက်တာကြီးကရောက်လာပြန်ရောဆရာကြီးတဲ့မျက်နှာလေးကကြည်နေတာပဲတဲ့ pressure လည်းမှန်တယ်ဗျာတဲ့ဆရာအရန်ကန်ကောင်းတယ်ဆရာကြောက်ပြီးအများကြီးပဲတွေ့လာတယ်ဆရာသိကန်ကောင်းတယ်ဟုတ်ကဲ့ဒေါက်တာဖာကန်ကောင်းတာလေခမရဒီစိတ်ကိုရောက်လာလို့ခမရခန္ဓာကိုယ်သာဖာကန်ဆိုရင်ရက်ဖြက်ပြင်ပါဗျာခမကြောက်တယ်အများကြီးပဲသိလာတယ်ဟုတ်ကဲ့ပါဒေါက်တာလို့ကျွန်တော်ခွန်ဘတ်နှစ်ဖက်ပြန်တွေ့လာဒေါက်တာခမရဗျာဒီစကားကြီးမင်းနေတယ်တဲ့မဟုတ်ပါဘူးဒေါက်တာရဲ့အမွေးလင်းတပင်ချရင်တောင်ပြီးတယ်မှာဆိုတော့ကျွန်တော်ဘယ်လိုမှပြန်တွေ့လာဟဲ့တမောင်မြင်နေကိစ္စနေရှင်တော်ဆိုးရအမိတ်မနာခံဘူးထွက်သွားပြန်တမောင်မြင်လိုက်သွားပြန်ရောတနေ့ကုန်ကျွန်တော်လေအိတ်လို့မရစားလို့မရညနေနိုင်ကြည့်တာ6 နာရီကိုဆရာဝန်ကြီးမလာတော့ဘူးဗျာတေးကြပြီခွန်မနှစ်ဖက်ကြံတာတေးကြပြီငါနောက်တစ်ခါဝင်ရင်တေးမှာ9 နာရီခွဲလောက်ကြာဒေါက်တာကြီးကရောက်လာတာဗျအရက်တွေမူးလို့သူဥပ္ပ good night ဟုတ်ကဲ့ good night ပါဒေါက်တာလို့စကားပြောချင်လို့လာလားကျွန်တော်လည်းဒေါက်တာကိုမျှော်နေတာပါလို့ခွန်မနှစ်ဖက်ကိစ္စမလားဟုတ်ပါတယ်ဒေါက်တာလို့ပြန်တွေ့လားကျွန်တော်နောက်တစ်ခေါက်ခွဲကမဝင်ရင်တော့ကျွန်တော်နားတယ်ဗျာလို့ခင်ဗျကြုံမယုံဘူးလားမယုံတာတော့မဟုတ်ပါဘူးကျွန်တော်နားထဲမှာခွဲကန်းထဲမှာကြားတယ်25 ဖက်ပေးတာဆို23 ဖက်ပဲတွေ့တယ်နှစ်ဖက်ကြံတယ်ဆိုရေဒေါက်တာကြီးကခဏလေးခင်ဗျားလည်းထားလိုက်ပြီထားခေါင်းလေးကိုမြောက်ပြီးကျွန်တော်မိမစာဖိုင်ကျွန်တော်အကဲခတ်နေကျွန်တော်လက်ကိုဆွဲလို့စတဲ့ဒေါက်တာကြီးကဥဖို့ကျေးဇူးတင်တယ်ဗျာခင်ဗျားကိုကျွန်တော်လည်းဒေါက်တာကိုကျေးဇူးတင်ပါတယ်လေးစားတယ်ဗျာခင်ဗျားကျွန်တော်လည်းလေးစားပါတယ်ခွန်ပန်းနှစ်ဖက်အကြောင်းပဲပြောမယ်နေအောင်ခင်ဗျားလည်းနေအောင်နဲ့ပလင်းလေးတော့ဂလုဝီစကီလေးပေါ်သေးတယ်သူထက်လိုက်သေးတာ
ဆရာအရက်တော့တယ်ဆိုတော့မဟုတ်တာလေးပြောမလို့လားခင်ဗျအရက်သမားလေးမဟုတ်တာပြောတယ်မထင်နဲ့ဖျားကြတော့ပြီမဟုတ်တာပြောလို့တပုံကြီးရှိတယ်ခင်ဗျသိလာတယ်ဟုတ်ကဲ့ပါဒေါက်တာရဲ့ဟုတ်ကဲ့ပါကျွန်တော်ကမှလည်းဒီလိုခင်ဗျတပည့်မှာတက်မှုမြင်လေးချစ်စရာလေးဗျာခုမှနှစ်ဖက်နဲ့ချစ်စရာလေးနဲ့ဘာဆိုင်လို့လဲအရက်ကလေးကရှင်းရှင်းအသားလေးကညိုညိုနှခမ်းလေးကလည်းပိတ်ရှိပြီးပြတ်သားနေတာပဲခုမှနှစ်ဖက်ပဲပြောပါလားဒေါက်တာရဲ့လို့လမ်းလျှောက်လို့ရှိရင်ဒေါက်တာအချုံလေးနဲ့တောက်တဲ့လမ်းလျှောက်ရေကိုလေးကျုပ်မှာအသက်ရှူမားတယ်ဗျာဒေါက်တာခုမှနှစ်ဖက်နဲ့ဘာဆိုင်လဲလို့စကားလည်းတအားများတာအတန်လည်းတအားပြဲတာဒါကြောင့်အဲပြာလို့သူ့ကိုခေါ်လာလို့သူကကျွန်တော်ကသွေးတုပ်တဲ့ခွန်းစားတွေပေးရတချို့ nurse တွေလည်းမတူဘူးသူကခွဲတာကိုစိတ်သွေးဘယ်နာများထွက်မလို့သွေးပြန်ကြောနာထိနေတာလားသွေးလိုကြောနဲ့နေလားဘယ်လိုသွေးလို့သွေးများထွက်ရင်များတော့ခွန်းပတ်ကိုချီကြီးပေးတယ်သွေးနဲ့ထွက်ရင်ခွန်းပတ်တေးသေးလေးပေးတယ်တအားအကင်းပါတဲ့ nurse လေးကကျွန်တော်ခွန်းပတ်25ဖက်ပေးတယ်ကျွန်တော်သူ့ကို23ဖက်ပြန်ပေးလိုက်တယ်ပြီးတော့ကျွန်တော်ချုပ်တယ်ဗျာအဲ့ဒါပြောတာပေါ့နှစ်ဖက်ငဲ့တာလို့ပါဗျာကမစောနာတော့ကျုပ်ကချုပ်လို့ကျုပ်လည်းကြည့်ကိုကြိုင်လာဗျာတိလားထောက်တာစပီးမချုပ်ပါနဲ့ကျွန်တော်ကြားတယ်အဲ့ဒါကြားတယ်လူနာပိုက်တယ်မှာခွန်ပတ်နှစ်ဖက်ကြံသေးတယ်ကျုပ်ကငေါက်တာကျွန်တော်ကြားတယ်ကြံသေးတာကျုပ်ပြောမယ်ကျုပ်လည်းကြည့်ကိုကြိုင်ထားပြီးတော့သူ့ mask ကိုမျက်လုံးဝန်းတောက်ပြီးထောက်တာစပီးမချုပ်ပါနဲ့လှမ်းကြည့်လိုက်တော့ခွန်ပတ်နှစ်ဖက်ကြံနေသေးတယ်ခွန်ပတ်နှစ်ဖက်ချန်နေစေယုံလည်းနာမည်ပြည့်မယ်စေပညာလည်းနာမည်ပြည့်မယ်ဒေါက်တာကြီးလည်းနာမည်ပြည့်မယ်ကျမတို့လည်းတိုက်ပြည်အတွက်လူတယောက်လည်းဆုံးရှုံးမယ်ဒေါက်တာအဲ့ဒီလိုမလုပ်ပါနဲ့မင်းခွဲကန်းနဲ့မှာစကားမပြောစားမသိဘူးလားစိကအမိတ်ထုတ်ထားတယ်စိကမစရာအမိတ်ဟာအမိတ်မဟုတ်တာမဟုတ်တာပဲကျမအပြုတ်ချင်ပြုတ်ပေးစီပြောမှာပဲဒေါက်တာခွန်ပတ်နှစ်ဖက်ချန်နေတယ်စပီးမချုပ်ပါနဲ့မင်းမနဲ့ပြန်စားပြီးအလုပ်ပြုတ်ပြီးချုပ်တယ်ကွာမချုပ်ပါနဲ့ဒေါက်တာကျမအလုပ်ပြုတ်ချင်ပြုတ်စီခွန်ပတ်နှစ်ဖက်ကြံသေးတယ်တအားစကားများလို့ကျုပ်ကခေါက်လိုက်တာခေါက်ပြီးချမ်းပြင်ကိုလက်ညှိုးထိုးပြတာသူငုံကြည့်တော့ကျွန်တော်ဖဏအောင်မှာခွန်ပတ်နှစ်ဖက်သူမသိအောင်လွတ်ပြီးသူ့ကိုကျုပ်ကစတာတဲ့တော့တကယ်လားခင်ဗျာကျုပ်တကယ်ပြောနေတာမသိပါဘူးဗျာတစ်သလုံးအလိန်ခံထားရတော့ကျွန်တော်လိန်နေထင်လို့ပါရဲ့တကယ်ပြခွန်ပတ်နှစ်ဖက်ပြောမှာခမရရဲ့တက်မွန်မြလေးကဆရာတပည့်မလေးကကျဉ်တ်သွားတာခမရကိုအဲ့ဒါလေးစားတာပေါ့လားဘာလို့လေးစားတာလဲဗျာလို့ခမရစဉ်းစားကြည့်ခမရဆရာတက်မွန်မြခမရတပည့်ခမရစာသင်ခန်းထဲမှာတပည့်တွေကိုဘယ်လိုစာသင်ကျွန်တော်တပည့်တွေကိုသင်ပါတယ်ဆရာဒီနေ့ကကျွန်တော်ခွဲတဲ့နေရာ21လ22လပဲဘိုးအောင်ကျော်ချဆုံးတဲ့နေ့ကြောက်တုံးနဲ့ပြီးသူမပြီးတတ်တိရှိတဲ့မြတ်ပင်များလူငယ်ဆိုတာမျက်ပင်တူတယ်ဘယ်လိုအာနာရှင်တွေကဘယ်လိုပဲဖြစ်ဖြစ်ဘယ်တော့မှမသေးတဲ့မျက်ပင်လူကြောက်တုံးနဲ့ပြီးသူမပြီးတတ်တိရှိတဲ့မျက်ပင်များစာသင်ခန်းဆိုတာမျက်ပင်ရှိတဲ့နေရာစာသင်ခန်းဆိုတာအမှန်တရားကိုချစ်တတ်အောင်သင်ပေးရုံနဲ့မကအမှန်တရားအတွက်ပြောဆိုဝင်သူအမှန်တရားအတွက်အသက်ပေးဝတ်သူတွေစုဝေးရနေရာကိုစာသင်ခန်းကိုကျွန်တော်မကြပြောရစေရလေးစားရဗျာလေးစားရစာသင်ခန်းဆိုတာနောင်ဖြစ်လာမယ်သူရဲကောင်းတွေတရေတရားနေရာစာသင်ခန်းမှာထောက်တာလေးစားရဗျာဒါကြောင့်တက်မွန်မြင်လေးကဆရာတတိအရန်ရှိတာစာသင်ခန်းထဲမှာလည်းပြန်ပြောတယ်ဗျာလက်သိရထုံမတာပြောတာကသိလားဒီမဲ့ဆရာဥဖုံဒီနေ့လေကျွန်တော်တိုက်ပြီးစီသွားနေပြီဟုတ်ကဲ့ခင်ဗျာဒီမိုကရေစီခေတ်မှာတမရာကြီးနဲ့ဝန်ထမ်းနဲ့ဘယ်သူပိုအရေးကြီးလဲမသိဘူးဗျာဝန်ထမ်းကပိုအရေးကြီးတယ်ဘာလို့တော့တမရာကြီးက2015ဆိုမသေးကြတော့ဘူးလေကျွတ်တော်ကိုယ်စားလှယ်တွေ2015ပါတော့ဘူးဝန်ထမ်း2015မှာလည်းဝန်ထမ်းမယ်2020မှာလည်းဝန်ထမ်းမယ်ဒီဝန်ထမ်းတွေမကောင်းရင်တိုင်းပြည်ဘယ်တော့မှမကောင်းနိုင်ဘူးဗျာအကြောက်တရားကြီးတဲ့ဝန်ထမ်းတွေရှိနေတာဒီမိုကရေစီအန်တာပဲဖြာကျွန်တော်မတွေးမိဘူးတမရာကြီးကပိုကြီးတယ်မှတ်နေတာဒီမိုကရေစီခေတ်မှာတမရာဆိုတာလူတို့ရဲ့အောက်ကဝန်ထမ်းဆိုတာလူတို့ကိုဝန်ဆောင်ပေးရတာဝန်ထမ်းတွေကစီမင်းစည်းကမ်းတွေဥပဒေတွေကိုလိုက်နာရတယ်ဆိုပေမဲ့မလိုလားတဲ့ဥပဒေစည်းမင်းစည်းကမ်းတွေကိုပြန်ပြောရလိမ့်မယ်ဒီမိုကရေစီနဲ့လိုက်တဲ့စည်းကမ်းတွေမဖြစ်ပြောရလိမ့်မယ်ဘာလို့ကြောက်နေကြတာလဲမသိဘူးဝန်ထမ်းကောင်းမှတိုင်းပြည်ကောင်းမှာဗျ
ဒီနေ့ဝန်ထမ်းတွေကြည့်လိုက်စမ်းပါအကြောင်းမျိုးမျိုးနဲ့ကြောက်ပြနေတာကြောက်ချင်အောင်စောင်းနေတာကြောက်တလို့လို့မကြောက်တလို့လို့ကိုယ်ရကြမလေးမစားလို့တာဆရာဝန်ကြီးပြောတာကျွန်တော်ပြောတာမဟုတ်ဘူးနော်ကျွန်တော်ဟုတ်ကဲ့ခင်ဗျာကျွန်တော်တပည့်တွေကိုပြောဖို့တယ်လို့ဒီမင်္ဂတပည့်တို့လှပတဲ့လိုင်းဖြစ်ချင်ရင်တော့ရေတဲ့ခက်ထန်ချမ်းမ်းမှာကြောတဲ့ကြောက်ဆိုင်ကြောက်သားကြီးကိုဝေါတိုက်ရဲတဲ့ရေကသာလှပတဲ့ရေလိုင်းဖြစ်တာဥပမာကိုအောင်ဆန်းဥပမာသခင်ပါဟိန်ကိုအောင်ကျော်ဥပမာမင်းကိုနိုင်ဥပမာကိုကြီးဥပမာတော့အောင်ဆန်းဝေါနဲ့ဝန်တိုက်တော့ဖွေးကနေလှပတဲ့ရေလိုင်းကြီးဖြစ်သွားတာပျော်တိပျော်ပါပလားဘလို့လှမှာတော့ထောက်တာရဲ့ဟုတ်တယ်ရှောမြိုင်ခြင်းနဲ့တလုံးဟာနေအောင်ကြီးထံကိုမကြောက်ရဘူးနေကြီးထံကိုခံရတဲ့တတိယချိုးတဲ့ထောက်တာလှလိုက်တဲ့စကားဗျာအသွားကောင်းတဲ့ဓာတ်တစ်ချောင်းဖြစ်ချင်ပန်းမွေရပေါ်မှာတင်ပြီးတွေးလို့မရဘူးအဲ့ဒီချမ်းတမ်းမှာကြောတဲ့ကြောက်ဆိုင်ကြောက်သားကိုပါနက်ကလေးအသုံးချတတ်မှာအသွားကောင်းတဲ့ဓာတ်တစ်ချောင်းဖြစ်မလို့ကျွန်တော်စာသင်ခန်းထဲမှာအမြဲတမ်းတင်တဲ့ထောက်တာတော်တော်ရကျွန်တော်တို့ဒါကြောင့်ဥဖုံးကိုလေးစားတာဗျာခမားလို့ဆရာတွေအများကြီးလိုအပ်တယ်အခုကျွန်တော်တိုင်းပြည်မှာဆရာဆရာမတွေကတအားကြောက်တာဘိုးကျော်အောင်ဆန်းအကြောင်းတောင်ကျဲကျဲမပြောရဘူးလာကတွေညားယူနေတယ်လို့ပဲဟုတ်တယ်တော်တာဘိုးကျော်အောင်ဆန်းကိုမချစ်တတ်တဲ့သူကဒီနိုင်ငံသားမဟုတ်ဘူးဘယ်တော့တည်းမဲ့ကြိုင်ထားဘိုးကျော်အောင်ဆန်းကိုမချစ်ဘူးဆိုဒီနိုင်ငံသားမဟုတ်လို့ပဲဒီနိုင်ငံသားစိတ်ဓာတ်မရှိလို့ပဲနားလိုက်တာဥဖုံးရကျွန်တော်တို့ကလက်ဆွဲနှုတ်ဆက်တာဒေါက်တာကျွန်တော်တပည့်တွေကိုကျွန်တော်နေ့စီချန်နဲ့အမြဲခေါ်သွားတယ်နေ့စီပန်းခူးစမ်းနေ့စီပန်းကိုပန်းကျင်တဲ့နေ့စီပန်းကိုခူးကျင်တဲ့သူကနေ့စီစူးကိုလည်းမကြောက်ဖို့တော့လူတယ်ဟုတ်တယ်နေ့စီပန်းကိုလိုချင်ရင်တော့စူးလို့သွေးထွက်တဲ့တန်ရာကိုပုံကြီးချက်မနေပါနဲ့ဟာဥဖုံးရကျေးဇူးတင်လိုက်တာဗျာဒေါက်တာကျွန်တော်ကငရဲပြည်လည်းရောက်ပြီနတ်ပြည်လည်းရောက်ပြီလည်းတွေ့ပြီကျွန်တော်ဒီဟာဆင်းပြီးနောက်စာတင်နေမှာကျွန်တော်စာမတင်တော့ကျွန်တော်စာရေးဆရာလုပ်တော့ကျွန်တော်ယုံကြည်ရလုပ်မယ်ဗျာကျွန်တော်ခုဟောပြောလာကနေမှာဒေါက်တာနဲ့တွေ့ခဲ့တယ်ဒေါက်တာကြီးကကျွန်တော်ခါထောင်ကြည့်ပြီးနောက်တစ်ခါလည်းခွဲရအောင်ပါတဲ့ကြောက်ကထပ်တယ်အောင်ပါမခွဲတော့ဘူးတေးချင်းတေးပြီစီတော့ဟောပြောပြီးတွားနေတယ်လို့ကျွန်တော်ပြောတာလေးပြောပေးစမ်းပါလေဘာလို့လို့2015မကြခင်ရောက်တော့မှဟုတ်ကဲ့နော်တည်တယ်လို့2015မှာဥဖုံခမရအသက်ဘယ်လောက်တော့2015မှာကျွန်တော်အသက်56နှစ်ဒေါက်တာကျွန်တော်အသက်85ဖြစ်သွားပြီတဲ့ဟုတ်ကဲ့ဒေါက်တာလို့2050ကြာကျွန်တော်မရှိတော့ဘူးခမရနှစ်တုံညာတင်ငါ့ကိုနှစ်တုံညာ9တက်လို့လှုပ်ကြည့်လိုက်လေတဲ့ဒီကနေ့မှရှင်းတော့ပြောတော့ကျွန်တော်မရှိတော့ဘူးတဲ့ဥဖုံခမရလည်းမရှိတော့မရှိတော့ဘူး2050မှာမရှိတော့ဘူးလူငယ်လေးတွေကြံခဲ့မယ်တမရာကြီးဦးသိန်းစိန်1945 April 20မှာမွေးအခုအသက်80ဆိုသူ2015မှာအသက်80 2051 36ပေါင်မဖြစ်နိုင်ဘူးမရှိနိုင်တော့ဘူးဒေါ်ဆန်းစုကြည်တော့ဘူးလွတ်တော်ဥက္ကဋ္ဌကြီးမရှိနိုင်တော့အခုလွတ်တော်တွေကလူမရှိနိုင်တော့ဘူး2051မှာအေးဒါပေမဲ့တမိုင်းနေရရှိနေဦးမှာနော်တမိုင်းတွေကရှိနေဦးမှာအဲ့ဒီခေတ်လူငယ်တွေကဒီနေ့ရှိတယ်ကျွန်တော်တို့ခမရတို့တမိုင်းနေသူတို့စံတအတိုင်းရေးလိုက်ဦးမယ်ဒါကြောင့်တရားမင်းကြီးရွတ်ပြတဲ့ကြပြမှန်လိုက်တာမပတ်သက်ချင်လို့မရမဆက်ဆက်ချင်လို့မရမင်းဘဝကိုမင်းတမိုင်းကိုမင်းကသာပြထမ်းတယ်မှန်လိုက်တာဒါကြောင့်စာချစ်သူအပေါင်းတို့ကျွန်တော်တပည့်မှာတက်မွန်မြင့်လို့ငါအလောက်ပြုတ်မခံနိုင်ဘူးတိုင်းပြည်ပြုတ်ချင်ပြုတ်ပေးစေငါမပြတ်ရင်တိုင်းပြည်ပြတ်မပြတ်ငါနဲ့မဆိုင်ဘူးဆိုတဲ့အဲ့ဒီလိုဝန်ထမ်းစိတ်ဓာတ်တွေကိုဖယ်ကြပါကိုဘဝပြတ်တာတယောက်တည်းတိုင်းပြည်ဘဝပြတ်ရင်ကျွန်တော်တို့ရဲ့မျိုးဆက်အလုံးဘဝပြတ်မှာအဲကြောင့်ဒီမိုကရေစီနိုင်ငံတော်တချီကိုတွားနေတဲ့အချိန်မှာအမှန်တရားကိုချစ်ယုံနေမကဘူးအမှန်တရားကိုပြောအမှန်တရားဘက်ကယက်တီတတ်တဲ့တမွန်မြင့်တွေဖြစ်ကြပါစေတမွန်မြင့်တွေဖြစ်ကြပါစေတမွန်မြင့်တွေဖြစ်ကြပါစေလို့ပြောကြရင်တမွန်မြင့်အားလုံးမင်္ဂလာပါခင်ဗျာ